မင်္ဂလာပါခင်ဗျာ။မော်စီစဉ်လေးကနေပြန်လဲကြိုဆိုလိုက်ပါရစေ။ပညာတင်ဆက်ပေးမယ့်ပရာလောကဇာတ်လမ်းကတော့စာရေးသူအက္ကားစောရဲ့ခရီးဘော်ဆိုတဲ့ဖြစ်ရမယ့်ပရာလောကဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။လွန်ခဲ့တဲ့9ရက်ခန့်ကဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တစ်ခုလည်းဖြစ်တယ်။ကိုမျိုးကမြမဘိန်းတော်ဆေးဆရာတယောက်ဖြစ်ပြီးသူတို့ရောင်းနေကြိုဆက်မှာတော့မြမဆေးဆရာကတဦးတည်းသာရှိတယ်။အမန်ကဖခင်ဖြစ်သူကဈေးဆရာကြီးဖြစ်တာကြောင့်သူလည်းတက်တဲ့ပညာမနေသားဆိုသလိုဈေးဆရာဖြစ်လာတယ်။အခုခေတ်မှာတော့မြမဆေးကထင်တယ်လို့ရေပန်းမစားတော့ဘူး။တကူဖြစ်ရင်အရင်တော့ကလည်းမြမဆရာမပင်းတော့ပဲနဲ့ဘေးရွာမှာရှိတဲ့ဆရာဝန်ထိုင်တဲ့ဈေးကန်းကိုသာပြေးကြတာများတယ်။စီးဝဲရိုက်ကလည်းဈေးကူရတာမရှိသလောက်ဖြစ်နေပြီမလို့ဘေးရဆေးကုံရနေဝဲကကိုမျိုးကရက်စားဖော်ရောင်းနေလေးဈေးဖော်တယ်ဝန်ဟုတ်စေပေါ်တယ်တငယ်နာရှာပုစီကတော့တတော်ကိုရောင်းရဲကိုမျိုးရဲ့မိမကရွာထိပ်ကားလမ်းနဲ့ဘေးမှာဈေးဆိုင်လေးဖွင့်လာတာကြောင့်စီဝါကြီးကအဆင်ပြေတယ်ဒီနေ့ကလာပညာတိတိကျကျပြောရရင်တော့တရင်ကျလာပညာဆိုင်ကလည်းပိတ်ထားတာကြောင့်အိမ်မှာအနာရတယ်ရွာထဲကလူငယ်တချို့ကသာသူ့ကိုလာကြတော့တယ်ညကိုရိုနာထိုးကနေတော့ပြောင်းနိုင်မိထုံးရံအတွက်ဖျောင်းနိုင်လေးတွေကိုအင်းရှိဝရဏာမှာစီတန်းလိုက်တယ်။သမီးနဲ့မိမကတော့တီဝီကြည့်နေကြတယ်။ဒီချိန်မှာသူ့စီကိုဖုံးဝင်လာတယ်။ဖုံးဆက်နေသူကတဖက်ရွာကကိုထွန်း။ကိုထွန်းပြောလေ။ဆရာမျိုးဆရာမျိုးရွာကိုလာမှဖြစ်မယ်။ဒီမှာကျွန်တော်တူလေးတယောက်ဘိုင်းအောင်နေလို့။ဟာဒီချင်းချင်းကြမှာကွာနေပါဦး။မင်းတို့ရွာကဆရာဝန်ရောမရှိဘူးလား။တရင်ကျရွာကိုပြန်သွားတယ်စီကငါတုံးရပိတ်ထားတယ်ဆရာ။ဟာပြဿနာပဲ။ဆရာလာမရမယ်ဆရာ။ကျွန်တော်တို့လည်းမလုပ်တတ်ဘူးဆရာကြီး။ကောင်းပြီဗျာ။အခုပဲကြောက်လာခဲ့မယ်။အိမ်မောကဆင်းလာတာမလို့အိမ်အောက်မှာရှိတဲ့မိန်းမကကိုမျိုးကိုလှမ်းမိတယ်။ညာကြီးမို့ချုပ်ပဲသွားမလို့လဲ။ဖိုးဘက်ရွာကကိုထွန်းနေကွာ။ဘိုက်အောင်လို့တဲ့။ကိုမျိုးကဝယ်စားလဲပြီးတဲ့နောက်ဆေးလွယ်ကိုလွယ်ကဆေးတွေကိုထွက်ပြီးတော့အင်းရှိထွက်လာတယ်။ဟာဆိုင်ကရောတော့သားလေတငယ်ချင်းတွေရွာကိုတညအိတ်သွားမယ်ဆိုပြီးတော့ယူသွားတာဟာဟာသွားပြီကွာကိုမျိုးတယောက်စိတ်ပြက်လက်ပြက်နဲ့ရေရွတ်လိုက်တယ်ဘာဖြစ်သူက15နှစ်နေပါရှိနေပြီမလို့တငယ်ချင်းအပေါင်းတင်ပတ်တယ်ဆိုင်ကနေဆိုရင်တစ်ဖက်ရွာကို10မိနစ်လောက်တော့စီးရလိမ့်မယ်အခုတော့တအိမ်လုံးပေါင်းလို့တစ်စည်းတန်ရှိတဲ့ဆိုင်ကမရှိဘူးတစ်ဖက်ကလည်းရေးကြည့်နေပြီမလို့အိမ်ဘေးနားမှာထောင်ထားတဲ့စပိန်ဆုပ်ကလေးကိုသာတောင်းလာခဲ့တယ်စပိန်ဆိုလို့ဆိုပေမဲ့အင်းကမိမစီနေကြစပိန်ဖြစ်ပြီးစပိန်ကိုအပြင်တွန်းထုတ်လိုက်ရအတန်ဆုံးမြင်နေတယ်။ကဲကဲကဲသွားပြီနော်။အဲ့လိုလှမ်းအောင်ပြီးတဲ့နောက်စပိန်ကိုရွာလေးကိုဖျက်ဆီးလာတယ်။တခြားအင်းကထောင်းထားတဲ့ဖျောင်းနိုင်မီတွေနေယုံမီးလေးတွေကစီတန်းမီလှပါနေတယ်။မိုးကောင်းကတော့လာပညာဖြစ်ပေမဲ့အုံမိုင်းကတိမ်ညိုတွေဖုံးလွှမ်းနေတယ်။ကိုမျိုးကအခုချိန်ရွာပြီမှာသွားရမယ်ဆိုတာခက်လန့်လန့်ပဲ။သူတို့ရွာနဲ့တစ်ဖက်ရွာမှာနှမိုင်ကန်ဝေးပြီးတော့တာလမ်းမကြီးနဲ့ဆက်သွက်ထားတယ်။ကိုမျိုးကတရေကြောက်တတ်တာမလို့ညအချိန်ရွာပြင်ကိုတော့မထွက်ရဘူး။ကိုမျိုးကတရေကိုငငယ်လေးကလေးကအရန်ကြောက်တတ်တာ။အခုအသက်ကြီးလာပြန်တော့လေမကြောက်ချင်အောင်သာဆောင်နေရပါပဲ။တကယ်တမ်းတရေကိုမြင်လည်းမမြင်ဘူး။ဒါပေမဲ့အရန်ကိုတော့ကြောက်တယ်။ရွာပြင်ကိုရောက်လာလေလေအင်ကြီးကကျဲသွားလေလေဖြစ်ပြီးအမောင်တို့ကကြီးဆုပ်လာပြီ။တာလမ်းမကြီးဘောကိုခြေချမိတာနဲ့အပြင်တစ်ချက်ကိုမှောက်ထုတ်တယ်။လမ်းမကြီးပေါ်မှာလူမပြောနဲ့ခွေးတစ်ကောင်ကြောင်တမိအောင်မရှိဘူး။ပဝန်းကျင်ကလည်းမှောင်မဲနေတယ်။ဒါလမ်းမကြီးရဲ့ဘေးမှာစိုက်ထားတဲ့သစ်ပင်ကြီးတွေကအမောင်ထဲမှာခြောက်ချားဖွဲ့ရိမ့်ွဲ့နေကြသလိုတာလမ်းဘေးမှာရှိတဲ့မြေကောတက်ကြီးမှာလည်းမျက်ပင်ကိုင်းပင်ခြုံမင်းနေနဲ့တော်ထားနေတယ်။အားသွတဲ့ဓာမီလေးကိုဖွင့်ပြီးစပိန်ချင်းတော်တဲ့ကိုထဲကဆက်နေလာတယ်။ဒါလမ်းမကြီးပေါ်မှာတော့တယောက်တည်းမို့လို့စိတ်ကခြောက်ချားတယ်မကြခင်မှာတုတ်တန်ကိုဖျက်ရမယ်။လမ်းမပေးမှာခြုံပုတ်တွေချားထဲမှာပုတ်ကူတွေအစီရှိနေပြီးတော့ဇရက်လေးကိုလည်းလှမ်းမြင်နေရပြီ။ဇရက်ကိုအမှတ်မထင်ကြည့်မိချိန်မှာမီးလုံးလေးတွေကတလက်လက်ဖြစ်တာကြောင့်ဆက်မကြည့်တော့ဘဲနဲ့စပိန်ကိုအမြန်နှင်းလာတယ်။တုတ်တန်လေးကိုကြော်တဲ့ခါမှာတော့တစ်ဖက်ရွာလေးကိုလှမ်းမြင်ရပြီ။ရွာမှာရှိတဲ့အိမ်တွေကမီးလုံးလေးတွေထိန်လင်းနေကြသလိုရွာပင်စီတွေမှာလည်းစစ်မီးရောင်လေးတွေတလက်လက်တောက်ပနေတာကိုမြင်ရတယ်။ကိုမျိုးတယောက်အားတက်သွားပြီးတော့စပိန်ကိုအမြန်နှင်းလာတယ်။
ရွာကိုရောက်တော့ကိုထွန်းရင်ကိုသွားတယ်။တူတူလေးကိုကိုထွန်းတို့ခြံဝိုင်းနောက်ဘက်မှာအိမ်မှာထားထားတာ။ကလေးကအသက်က12နှစ်လောက်ပဲရှိအောင်ပါ။ကိုမျိုးရောက်သွားတဲ့အခါကလေးနားမှာဆွေမျိုးတွေကပြောင်းပြီးတော့ထိုင်နေကြတယ်။ကလေးကတော့ဘိုက်ကိုလက်နဲ့အော်ပြီးတော့အော်ဟစ်တယ်။ကိုမျိုးကစမ်းသက်ကြည့်တယ်။လေးစမ်းနာထတာဗျ။ဟုတ်မှာပေါ့။ဒီကောင်လေးကနေ့လေကလှုံမှာအစားဆုံးစားတယ်ထင်ပါတယ်။အဖွားဖြစ်သူကဝင်ပြောတယ်။ကိုမျိုးလည်းသူ့တက်တဲ့ပညာနဲ့ကလေးငယ်ဥသာပြရာမကြခင်မှာတတ်ထွက်သွားတယ်။ကလေးကိုဆေးပေးပြီးတော့အိမ်မော်ကပြန်ဆင်းလာတော့ညရှိနိုင်ကြပြီ။ကိုထုံးကကျေးဇူးတင်တာကြောင့်ဆေးဖို့ပြင်ကိုမျိုးကိုအုံတပူခေါ်လိုက်တယ်။မိုးချုံနေဖြစ်ပေမဲ့စပိန်ကအမြန်နေပြီးပြန်မဲလို့တွေကချန်ပီယံကိုတွန်းလာတယ်။ဆရာမျိုးကတက်တီကောင်းတာပဲနော်။ရွာပြင်တာလန်းကိုဒီအချိန်ကြီးတယောက်ထဲလာရဲတယ်။စိတ်ထဲမှာကြောက်သွားပေမဲ့ကိုထုံးရှိမလို့ဟန်ဆောင်ထားတယ်။အိုဗျာတည့်ရဲဆိုတာလူကိုဘာလုပ်နိုင်တာမှတ်လို့လဲ။ပြီးတော့လူနာကရှိသေးတယ်။ကျုပ်တို့ဈေးဆရာတွေအတွက်လူနာကအရေးကြီးဆုံးပဲလေ။ဟိုမြင်ပါတယ်ဆရာမျိုးရဲ့။ဒါနဲ့အပြန်ချရင်ရွာပင်းကဖရာလေးနာကိုလည်းသိထားအောင်တော့အဲ့နာကဥစ္စာဆောင်မလေးတွေလူရှင်းဖရာဝတ်တက်ကြတယ်။အေးဟုတ်လား။ဥစ္စာဆောင်မချောချောလေးကိုတွေ့လို့ဆရာမျိုးစိတ်မခိုင်မနဲ့ဖြစ်သွားအောင်မေး။ကိုထုံးကစားနာပြီးပြောပြီးမေး။ကိုမျိုးကစက်နာမထောင်ကျင်တာမလို့ကိုထုံးကနှုတ်ဆက်ကစပိန်ကိုနေလာတယ်။ရောင်ပင်ကိုရောက်ပြီးတော့ဖုန်းအင်းချောင်းကိုကြော်လိုက်တဲ့ခါမှာလူနေအင်ဂျီတွေမရှိတော့ဘူးဆက်နေလိုက်ရင်လည်းတနင်္လာရောက်မှာတော့ပေါင်းဆိုတဲ့တနတူစပိန်ကရန်ခါတော့တာကြောင့်ကိုမျိုးခုန်ဆင်းလိုက်ရတယ်။သွားပြီစပိန်ရှစ်ပင်ကပေါက်သွားပြီကျုပ်ကကွဲထွက်သွားတာဒီစပိန်ဆုပ်ကတော့ကွာကိုမျိုးတယောက်ရေရွတ်လိုက်တယ်သူဘာဆက်လုပ်ရမလဲရွာထဲကိုပြန်ဝင်ရအောင်ကလည်းဒီချင်းကြီးစပိန်ပြည်ဆိုင်ရှိတော့မှမဟုတ်ဘူးသိကြတယ်ကိုမျိုးတယောက်စိတ်ကိုတင်းပြီးတော့ဘာဖြစ်လဲကွာတရေတစီဆိုတာလူကိုဘာမှလုံးလုံးမရဘူးစပိန်တုံးပြီးပြန်မယ်ဒီလိုပြောပြီးတော့စပိန်ကိုတောင်းလာတယ်မဆက်ကနေလဲတန်ဖိုးတွေခါတာကိုတွတ်တွတ်ရွတ်ဆိုတယ်တန်လဲမကြီးကအမောင်ကြနေပြီမကြခင်မှာရာပြင်းစေးလေးကိုလမ်းမြင်နေရတယ်ထုံးဖြူဖြူနဲ့စေးရီနှစ်ဆူရှိတယ်အဲ့ဒီစေးရီမှာစေးရီဟောင်းနေဖြစ်ကြပြီးတော့လုံခဲ့တဲ့နှစ်ပေါင်းများစွာကလေးကတည်ထားခဲ့တာ။ဇေဒီရဲ့နေ့မှလည်းအုတ်တိုက်တစ်ခုရှိပြီးအဲဒီအုတ်တိုက်မှာအမရဘူရာကလက်ရလို့ပြောကြတယ်။အုတ်တိုက်နဲ့ပြီးလမ်းလေးကရက်မှာတော့တစောင်းလေးလေးတစ်ခုလည်းရှိပဲနေ။ဇေဒီရဲ့ဘက်ဘက်လည်းမှာဝေယုံမင်းကြီးတွေတစ်ပင်ကြီးတွေနဲ့အုတ်ဆိုင်ကအမောင်းတိကြတယ်။တခါတည်းရန်ညာငန့်အော်တန်နေနဲ့ပိုးကောင်အော်တန်တွေကလည်းတိတ်ဆိတ်နေတယ်။ကြောက်ဖို့ကောင်းလိုက်တာကွာ။လမ်းကလည်းလုံမရှိဘူး။တို့ရဘက်ကိုတော့မယ်ခီးပေါ်လေတရားတော်ရှင်တိတ်ကောင်းပါပဲစိတ်ထက်ကအဲ့လိုတွေးလိုက်မိတာကိုမျိုးလည်းကြောက်ကြောက်နဲ့ဇေဒီနားကိုရောက်တဲ့ခါမှာစပင်းကိုမမြန်တုံးပြီးတော့ခတ်တွဲလျှောက်လာတယ်ခတ်တွဲလို့ဆိုပေမဲ့ခြေထောက်ကအပြည့်တစ်ပိုင်းပြစ်ပြီးစပင်းကလည်းတကွန်ကွန်နဲ့တန်ဆုံမြင်နေတယ်အမြန်လျှောက်လိုက်နဲ့ဇေဒီနားကိုရောက်တဲ့ခါအရန်ကိုထိုးချတဲ့အမွေးရင်နဲ့တခုနှာခေါင်းထဲကိုဝင်လာတယ်အမွေးနဲ့ကကလားရင်မွေးနဲ့လို12နဲ့လို့ချွတ်ချွတ်ဤဖြစ်ပြီးစိတ်ထဲမှာကိုထုံးပြောလိုက်တဲ့ဥစ္စာဆောင်များဇေဒီကိုရောက်နေပြီလားတွေးမိပြီးလမ်းကိုပဲကြည့်ကခက်သက်တော်လေးလျှောက်လာတယ်။ဟဲ့လူဟဲ့လူဟဲ့လူဘေးကခေါ်တန်ကြတာကြောင့်အဲ့တောင်မကြည့်မသိကြအောင်ဆောင်ပြီးစပိန်ကိုဆက်တုံးသွားတယ်။ဒီကမှအဲ့လူကတစောင်းတွင်းကထွက်လာလို့မျိုးလုံးတောင်းကလှမ်းမြင်ရတယ်။ဟဲ့လူစောင့်ပါအောင်ဗျ။ဒီလူကသူ့နောက်ကနေလှမ်းအော်ပြီးတော့လိုက်လာတယ်။အတက်ကြတော့ကိုမျိုးလည်းမဝင့်မြင်တဲ့လက်ကြီးကအဲ့လူကိုဓာမီနဲ့လှမ်းထိုးတယ်။ခမည်းဘာတူလဲ။ဘာလို့ကျုပ်ကိုခေါ်တာလဲ။အဲ့လူကဂင်တူတူပုပ်ပြက်နေဖြစ်ပြီးအသက်က50ကျော်လောက်ရှိမယ်။ကရုံးပြောင်ကနေဇပင်းငုတ်စီတူလေးထွက်နေပြီးတော့ရှက်အင်ညီကွန်းနဲ့ပစိုးကိုဝတ်ဆင်ထားတယ်။ပြီးတော့သူ့စီကိုလျှောက်လာတယ်။မကြောက်ပါနဲ့ဗျ။ကျုပ်ကလူပါ။ရွာပြက်လန်းကမောင်းနေလို့ခီးသွားမဲ့သူများတွေ့မလားဆိုပြီးစောင့်နေတာကိုမျိုးကတေချာကဲခတ်ကြည့်တော့လူဖြစ်မှန်တေချာတယ်ကိုမျိုးလည်းစိတ်ထဲမှာပျော်ရှင်သွားတယ်သူလူနေတဲ့ခီးပေါ်ရပြီမဟုတ်လားဒီလိုနဲ့သူတို့နှစ်ယောက်တာလဲမကြီးမှာတူတူလျှောက်လာတယ်နှစ်ယောက်မို့လို့ကိုမျိုးအားရှိလာတယ်လက်တစ်ချောင်းလည်းဒီလိုနဲ့စကားပြောပြီးတော့လျှောက်လာတာနေပါဦးခမည်းကစေဒီအမောင်းထဲမှာထိုင်ပြီးတော့
ဘာလုပ်နေတာလဲကျုပ်လားကျုပ်ကပြင်းမပင်ရွာကဇေဒီမာလီကျုပ်အမွေးတိုင်နဲ့ပြောင်းနိုင်ပူဇော်နေတာဗျအမွေးတိုင်ကလည်းအိန္ဒိယကလာတဲ့အမွေးတိုင်ရှဲပဲလီဒီတော့မှကွန်ပျူတာရောက်သဘောပေါက်လိုက်တယ်အင်းမြတ်တော်တော်တော့မွေးတာပဲနော်ဒီကအမွေးတိုင်နဲ့မတူဘူးအဲ့လိုပြောပြီးတော့သူတို့တွေဆက်လျှောက်လာတယ်ဒါနဲ့ပြင်းမရွာကဝေးတယ်ဗျသူတို့ရွာကိုရောက်ပြီးမှရောက်မှဝေးလေပဲတက်နိုင်ပါမလဲဗျမလဲပြန်ရက်လေဆိုတော့မရရအောင်တွားရမှာဒါနဲ့ခမားကရောဒီအချိန်ကြီးပဲတွားမလို့လဲကျုပ်ကဆေးเสียရဗျဒီရွာမှာအရေးကြီးလူနာရှိလို့လာကြည့်ပြီးပြန်လာအဲ့ဒီမှာခမားနဲ့တွေ့တာနဲ့တော့ပဲဟုတ်ပါဗျကျုပ်လည်းအမှောင်ထဲမှာမပြောင်းနေတာနဲ့စောင့်နေတာတော့ပဲဖြစ်သွားတယ်ဓမီကမပါတော့မွေးပါကင်းမှလည်းကြောက်ရတယ်မဟုတ်လားသူတို့နှစ်ယောက်ဓမီလင်းအောင်နဲ့ရောက်လာရင်မကြခင်တုတ်တံကိုရောက်တော့မယ်။ကိုမျိုးတယောက်စက်သိန်းဖြန်းကနေထားသွားတယ်။ကိုမျိုးကတုတ်တံရှိကိုရောက်တဲ့အခါမျက်နှာလှည့်ထားတယ်။ဒီလိုကတော့တုတ်တံကိုတေချာငေးကြည့်တယ်။ဘာတွေ့လို့ဒီလောက်တောင်ငေးနေတာလဲ။တုတ်တံကိုကြောက်မှာတော့ကိုမျိုးကမေးတယ်။မဟုတ်ပါဘူးဗျာ။ဟိုနေ့ကအုတ်ကူလေးကိုမှန်းပြီးကြည့်နေတာ။ဘာအုတ်ကူလဲဗျ။ကိုသွင်းနှောင်းကအုတ်ကူဗိန်းနှောင်းလောက်မှရှိလဲလို့မှန်းကြည့်တာ။ကိုမျိုးတယောက်စက်သိန်းတစ်ချက်ထားသွားတယ်။ဘာကြောင့်မှန်းတော့မသိဘူး။ဒီချိန်မှာငါဆိုးတဲ့ခေါင်ကသူ့ကိုခေါင်းပေါ်ကဖြတ်ပြန်ပြီးတော့အော်ဟစ်သွားတယ်။ကိုမျိုးလန့်သွားပြီးတော့ဒရွေ့ထွေးတယ်။ခြေတော့လည်းစောင့်လိုက်ပြန်တယ်။မကြခင်မှာကိုမျိုးတို့ရွာကိုလမ်းမြင်နေရပြီ။ဒါနဲ့နေပါအောင်ဗျ။ခမရကမနက်မှသွားလဲရရတဲ့နဲ့ပြေးမကိုညာချင်းမင်းကြီးသွားနေတာခမရတည့်ရဲမကြဘူးလားကိုမျိုးကဒီလိုကိုမေးလိုက်ရဒီလိုကခေါင်းငိမ့်ပြတယ်ဟာခမရကလည်းဗျာလူတုံးကတော့ကြောက်တာပေါ့ဗျာဒီစကားကိုကြားတဲ့အခါမှာကိုမျိုးတစ်ခုလုံးတုံတက်သွားတယ်စက်သိန်းတွေထသွားတယ်သူ့ခေါင်းထဲမှာဒီစကားတွေကအပြန်ပြန်လှန်လှန်ကြားရောက်နေမိတယ်လူတုံးကတော့ကြောက်တယ်လူတုံးကတော့ကြောက်တယ်ဆိုတော့ဒီတော့မှကိုမျိုးကောင်းထဲမှာတွေးတွေထက်ကနေထက်ကနေအလှမြင်ဝင်လာတယ်ဖေယားဖေယားဘသူမှမသွားရတာကိုသူကဖေယားနာမှာရှိနေတာတုတ်တမှာဟိုနေကအုတ်ကူကိုကြည့်တယ်ဆိုတာရဲလဲမိသွားရမယ်ဆိုတာ ਨੇ လူတုံးကဆိုတာရဲ့ဒီတော့ဒီလူကကိုမျိုးကစပိန်ကိုလက်လွတ်ချတယ်စပင်းကတာလမ်းမပဲကိုတန်ကုန်မြေပြီးတော့ထိုးဆင်းသွားတယ်။အဲနောက်သစိုးကိုတေချာပြန်ဝတ်တယ်။သူ့လုံးနေတာကိုဟိုလူကငင်ကြည့်တယ်။အဲနောက်ကိုမျိုးတချိုးတဲ့ပဲရွာစီကိုခြေဝန်တော့ပြီးတော့ပြေးတယ်။အောင်မလေးဗျာတရေကြီးဗျာတရေကြီး။အိမ်ရောက်တဲ့တည်းအကြောက်မပြေးသေးဘူး။မိမဖြစ်သူကိုလည်းဖြစ်ချောင်းကုန်စင်ပြပြတယ်။ညာဘက်ရောက်တော့လည်းအိမ်မပြောတကူလုံးတုံရင်နေတယ်။တရေရေတော့ပြေးကျိုးတွေချီထားတဲ့ကြားတွေကစိတ်ထဲမှာကြောက်နေမိတယ်။ညာရင်းချင်းမှာပဲဖြားတယ်။ဖြားတဲ့အခါမှာလည်းဂရံကရက်နေအော်ဟစ်တယ်။မိမကလည်းဈေးဆရာမိမမလို့သူ့ကိုစိတ်တိုက်ထားပြီးတော့တိတ်ထားတယ်။ညာရှင်းနိုင်ထိုးတော့အင်ကိုလာခေါ်တယ်။ဆရာမျိုးဆရာမျိုးဖြားနေတဲ့ကြားတွေကခေါင်းတောင်ကြည့်တယ်။ရက်ရွာကလာကဖို့တည်။သူကသစ္စပင်းကြီးကိုတွန်းလာပြီးခြံထဲကိုတွန်းလာတယ်။သူ့နောက်မှာလည်းလူတစ်ယောက်လည်းပါလာတယ်။ဖိုးတွေကအိမ်ပေါ်တက်လာတဲ့အခါဟိုလူကလည်းတက်လာတယ်။ဟေးခမရခမရမလာနဲ့နော်။တွားခမရမလာနဲ့။ဒီလူကတခြားသူမဟုတ်ဘူး။ကိုမျိုးညာကတွေ့ခဲ့တဲ့လူပဲ။ဆရာညာကထွက်ပြေးသွားတာထူဆန်းလို့ဆိုပြီးတော့သူကမနေ့ကျတော့လာခဲ့တာ။ခမရကလူမဟုတ်ဘူး။တည့်ရဲမဟုတ်လား။အဲ့ဒီလူကပြောနေ။ကျွန်တော်ကလူဆက်ပါဆရာ။ဆရာကဘယ်လိုလုပ်ပြီးတော့တည့်ရဲလို့ထင်သွားတာလဲ။ခမရပြောတော့ရက်လည်းမတိုင်ခင်သွားရမယ်။အုတ်ကူနေရာကိုလည်းကြည့်တယ်ဆို။ဩဆရာကလည်းဆက်ဆက်မရှိ။ကျွန်တော်ညီသေးတော့ဒီဟွာတုတ်တမအုတ်ကူသွင်းတာ။အခုလည်းသူ့ရဲ့ရက်လည်းမိကျောက်ကပင်ရတာကိုပြောတာ။ကိုမျိုးကတိတ်တော့မယုံနေဘူး။ဒါနဲ့လူတုံးကကြောက်တယ်ဆိုတာကရော။အဲ့ဒါကလူတုံးကကြောက်တတ်တယ်။အခုဖုန်းကြီးဝစ်ပြီးတော့မကြောက်တတ်ဘူးလို့ပြောတာ။ကိုမျိုးတရား။ဟိုဒီကြည့်တယ်။အိမ်ပေးနားမှာထောင်ထားတဲ့ကြိမ်လုံးကိုလှမ်းဆွဲက
အရာပေါ်ကခုံထားတယ်။သူ့ဖြစ်ကိုကိုဖိုးတင်နဲ့အဲ့လူကကြည့်ပြီးတော့ကြောင်းနေတာ။စကားကိုတဆက်တည်းပြောရင်မွေးကြိုက်သွားမှဆွေးလို့လား။ဟဲ့လူဒါစမ်း။ခမားကိုမှတ်လောက်သားလောက်အောင်ပညာပေးမှဖြစ်မယ်။ဒီတော့မှဖိုးတီရောအဲ့လူရောအိမ်ပေါ်ကနေခုံစင်ကပြေးထွက်သွားကြတယ်။သူတို့နောက်တာကိုတော့ကိုမျိုးကချိန်လုံးကန်ပြီးနောက်ကနေပြေးလိုက်သွားတယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဆလံလင်းပြီးဆုံးပါပြီ။နာတော်တာဆင်းတို့ချစ်ပရိသတ်ကြီးလေးဆေးချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။မင်္ဂလာပါခင်ဗျာ။မော့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရ။ဒီညတင်ဆက်ပေးမယ့်ပရာလောကဆလံကတော့စာရေးသူဝိုင်းစီရဲ့တီပေါ်မင်းလက်ထက်ကတည်ရဲ့ကြီးဆိုတဲ့ပရာလောကဆလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရ။1988ခုနှစ်ကတကယ်ပြပြခဲ့တဲ့ပရာလောကဖြစ်ရမှာတကူပါမန္တလေးမြို့22လမ်းမှာဖယံနေဖျားရှိတယ်ဖယံနေရဖေးမှာတော့တဲပုံစေတီဖျားလည်းရှိတယ်တဲပုံစေတီဖျားရင်တော့မှာဖုံးချောင်းရှိတယ်အဲ့ဒီရက်ကမှာဒေါခင်လေးလို့အမိရတဲ့အသက်60ကျော်နေဖြစ်တဲ့အဖွားရွယ်တယောက်နေထိုင်နေတညမှာအဖွားရဲ့သားဖြစ်သူအောင်စင်ကထောင်ထွက်လာတယ်အဲ့ဒီထောင်ထွက်တဲ့ရက်မှာပဲတလန်းကျော်ကနာရေးအိမ်မှာဖဲသွားရိုက်တယ်အောင်စင်ကအတော်လေးကိုပေးတည်တယ်။စိတ်ဆက်တဲ့လူတွေတယောက်ဖြစ်တဲ့အတွက်ကြောင့်လူတတ်မှုဖြစ်ကထောင်ချပေါင်းတဲ့အကျင့်ရင်မနေတော့ဘူး။ဒီလိုဆိုးသွမ်းတဲ့အောင်စင်ကိုသူ့အမေဖြစ်သူဒေါ်လေးတင်ကထောင်ကထွက်ထွက်ချင်းမှာပြဿနာတွေဖြစ်မှာဆိုလို့အဲ့ဒီနိုင်ရဲ့အိမ်ကိုလိုက်လာပြီးအောင်စင်ကိုခေါ်ပြီးတော့အိမ်ပြန်လာတယ်။အောင်စင်ကအရက်ကမူးနေတော့ဒေါခင်လေးကိုလက်တွဲကခေါ်လာတယ်။အဲ့ဒီလမ်းမှာပဲအတော်လေးကိုတိတ်ဆိတ်နေပြီးငြင်းနေနေပြီမို့လို့လူသွားလူလာလည်းတိတ်မရှိဘူး။တိုင်းမင်းရောက်မှတပါတခြားလမ်းသွားလမ်းလာတွေမရှိဘူး။အိမ်ရောက်ခန်ဒီမှာလမ်းပေါ်မှာပဲအရက်ကပိနေဆက်လောက်ရှိပြီးမျက်လုံးကြီးနှစ်ဖက်ကနေရဲနေပြီးတော့အပြင်ဘက်ကိုအစမတန်ပြုတ်ထွက်နေတဲ့အောင်အဆွေကြီးတွေဆိုတာဆင်ဆိုတက်တောင်ရှည်နေတယ်။တည်ယူတွေကြားနေတဲ့တရေကိုတော့ခင်းနေတွေ့တဲ့ခါမှာတော့ဘာရဲမဟုတ်ဘူးကြောက်ကြောက်လန့်နဲ့ဂေါရမမျက်စောဘုရားကြီးကြွလာပြီလို့ဟောပြီးတော့ထိုင်ကြောက်တဲ့ခါဒီတရေကြီးကဘာမှမလုပ်ခဲနဲ့ဘေးကရှောင်ပြီးတော့ထွက်သွားတယ်။ဒီတရေကြီးကိုတော့အောင်စင်ကလုံးဝမမြင်ဘူး။အမေဘာတွေကတော့နေရလဲ။ဟဲ့နေမမြင်ဘူးလား။ဟာကျုပ်ကဘာမြင်ရမှာတော့မြ။အမေတယောက်တည်းကတော့နေတာတွေ့တာ။ဩတိတ်ခတ်တာပဲဒီကလေး။ခုနကနေတာကြီးမဟုတ်ဘူးလေ။နေတကယ်မတွေ့တာလား။ကဲဒါတော့လာလာလာတော့ရအောင်။မနေ့ပိုင်းရောက်တော့ဒေါခင်လေးကညာကကြုံခဲ့တဲ့တရေကြီးကြောင့်ကိုရက်ခွက်ထဲကလူတွေကိုပြောပြတော့တရားမှမယုံကြဘူးဘသူမှမယုံကြတော့ဒေါခင်လေးကဒီကိစ္စကိုမပြောပြတော့ဘဲနဲ့မိမိပြပြပဲဖြစ်နေခဲ့တယ်။အချိန်တစ်ပတ်လောက်ကြာမှတော့ရက်ခွက်ထဲမှာနည်းနည်းလေးဖြားပြီးဆိုတာနဲ့သိတယ်။မီးဖွားတဲ့လူလဲသိတာပဲ။သိစရာအကြောင်းရင်းမရှိတဲ့ခလေးတော်နည်းနည်းဖြားတာနဲ့သိတာ။ဒီလိုနဲ့ရက်ခွက်ထဲမှာသိတဲ့သူတနေ့တခြားများပြလာတယ်။ရက်ခွက်နာပြီ။ရက်ကလူကြီးလည်းကောင်းစားပြီလူတိုင်းဖျားမကိုကြောက်နေကြတယ်ခလေးစားလူကြီးဆုံးကျမ်းမကြီးကိုပို့ပြီးတော့ကိူးဆိုင်လာကြတယ်တညမှာဒေါခင်လေးနဲ့သူ့ရဲ့သားအောင်စိန်တမီဖြစ်သူစူးစူးနဲ့တူတူအရှိမထိုင်ကုန်လေချပြီးထိုင်နေကြကစကားပြောနေကြတယ်အခုလိုရက်ကထဲမှာတည်နေသူတွေများနေတာငါတွေးခဲ့တဲ့တေးကြီးချောင်းများလားအမေရမဖြစ်နိုင်တာဗျအထေမားတာဖြစ်မှာပါဟုတ်တယ်လေအဲ့ညကကြုတ်လဲပါတာပဲကြုတ်ကြဘာမှမမြင်ရပဲနဲ့အမေပဲမြင်ရတာအေးပါအေးပါထားတော့ထားတော့ဒီလိုနဲ့အိမ်ရောက်ဝင်ခဲ့ကြတယ်ည12နာရီလောက်မှဒေါခင်လေးအိမ်သာထတ်တည်းအဲ့ဒီခက်ကတိတ်မတိုးတက်သေးတော့အိမ်သာကိုလည်းယွာရီလိုခြံနဲ့ခက်ဝေးမှဆောက်ထားတယ်ဒေါခင်လေးအိမ်သာကဆင်းလာတော့ခွေးတွေကလမ်းမှာဥတယ်ခွေးတွေအရန်ဥလာဆိုပြီးအရှိလမ်းကိုထွက်ကြည့်တယ်အဲ့ဒီမှာတလန်းနဲ့နေတဲ့ဒေါခင်လေးရဲ့တိဥလာတော်အရှင်မှာဟိုတစ်ခေါက်ကတွေးခဲ့တဲ့တရေကြီးကမတ်တရက်ပြီးတော့အိမ်ထဲကိုစူးဆိုင်ကြည့်နေတာကိုတွေ့ရတယ်။ဒီတော့မှဒေါခင်လေးကြောက်ပြီးတော့အိမ်ထဲကိုခတ်တထုတ်ပြောင်းဝင်ပြီးဖယားစင်ကပရိရိတွေတောက်အိပ်ပြောင်းမျက်စိကိုဇုံမိရတယ်။မနေ့ကျတော့ဥလာတော်အိမ်မှာနာရီတည်တင်ကြတယ်။ဒီခါကျမှဒေါခင်လေးလည်းဒီတရေကြီးကြောင့်လူတွေတည်နေမှသိရတယ်။ဒါကြောင့်တရေကြီးကြောင့်တည်တာလို့ပြောလဲမယုံကြဘူး။ရက်ကကလူတွေကလည်းနောက်ကျကိုပူယုံလေးနဲ့တည်ကြတဲ့လူတွေလည်းပေါ်လာတယ်။ဒီတော့မှဒေါခင်လေးရဲ့ပြောစကားကို
ရုံစားပြုလာတယ်။ဒါနဲ့ပညာကြတော့ယောက်ျားအယောက်20နဲ့မိန်းမ10ယောက်လောက်ဒေါခင်လေးပါဝင်အယောက်ပေါင်း30ဆိုပြီးတော့ထောက်ချောင်းကြည့်တယ်။ညနေနာရီထိုးတာနဲ့တရေကြီးကတိုက်တော်ဖုန်ကြောင်းကနေဖျင်းနေထိဖြက်လာပြီးတော့ရက်ွက်ထဲကိုလာတယ်။ပြီးတော့အသက်တွေကိုလိုက်နှုတ်တာ။အယောက်30နဲ့မှရက်ွက်လူကြီးနဲ့မိန်းမအားလုံးပေါင်းစုစုပေါင်း9ယောက်ပဲမြင်ရတာ။ဒီကြတော့မှဒေါခင်လေးပြောတာကိုယုံကြတယ်။နောက်ကြတော့မှမဖြစ်တော့ဘူး။ဒီတိုင်းဆိုရင်အကုန်သိကုန်ပဲ။ရက်ွက်ထဲမှာပရိတ်တွေရုတ်တရေကြီးကိုဖုန်ကြီးတွေကသဲပုံစီဒီမှာပရိတ်တွေရုတ်ပြီးတော့တရေကြီးကိုအပြင်ထွက်မလာအောင်ချုပ်ထားတယ်။ဖုန်ကြီးတွေပြပတ်တာကတော့နောင်ဖျားပွဲမှာဒီတရေကြီးကကျွတ်မှာနောက်ပြီးတော့ဒီတရေကြီးကတီပေါင်းမင်းလက်ထက်ကလေးကရှိခဲ့တဲ့တရေကြီးလို့ပြောတယ်။ကျန်တော့တင်ကြိုင်းဆိုတာကျွန်တော်တို့ငယ်လေးကတော့ဖြစ်သွားခဲ့တာ။အခုပြောပြမှာကကျန်တော့တင်ညာမှာဟိုးလေးတကြောကြောဖြစ်ခဲ့တဲ့ဇလံတစ်ပုတ်ပါကြာတော့ကြာခဲ့ပြီဒါပေမဲ့ဒီပုံမင်းလေးကသစေမလေးကဘယ်စီဘယ်ဝဲရောက်နေပြီလဲဆိုတာကျွန်တော်ကတော့အကြောင်းတိုက်ဆိုင်တိုင်းတတိယနေစေပါမိုးရီအရင်ရွာတဲ့ညတညမှာသူ့မနဲ့ကျွန်တော်ဆုံတွေ့ခဲ့တာမကြဘူးဆိုပေမဲ့လည်းတဘွားစားတော့မှန်မှန်ရရဆွဲထင်သွားခဲ့တဲ့အမာရုပ်လေးတစ်ခုပါဒရာကသိငဲ့တယ်လို့ထင်ရပေမဲ့ဒီဖြစ်ပျက်လေးကပဲကျွန်တော်ဘဝရဲ့လွမ်းမိုးစရာကဗျာတွေကိုတီကုံးစေခဲ့တယ်။အဲ့ဒီကခီးတဲ့တရားကိုဘရင်ထောင်ကိုလိုက်ပို့ပြီးတော့ပြန်လာတယ်။အချိန်ကည9နာရီ။9နာရီဆိုပေမဲ့မိုးတွေကတအားတဲနေလို့ကြံတုံးနာကိုရောက်တော့လိုပြတ်နေပြီ။ဒါနဲ့ပဲမထိုးဘူးအိမ်ပြန်မယ်။အိမ်မှာလည်းအမေတယောက်တည်းမိတွေပါတွေပြတ်နေအောင်မယ်လို့တွေးပြီးတော့မောင်းလာတော့ကြံတော့အကျော်လေးမှာအင်ကြီးဖြူထမင်းဖြူဝတ်ထားပြီးတွေလျက်လျက်ကိုလေးနဲ့အသက်20ဝန်းကျင်ကကောင်းမလေးတယောက်ကကားကိုလှန်တာတယ်ကျွန်တော်ကဘဲကိုသွားမလို့လဲဆိုပြီးမေတော့ကြောင်မြောင်းလို့ပြောတယ်ကျွန်တော်လည်းတောင်ဝေကိုပြန်မဆိုတော့လမ်းလဲတင်တာနဲ့ဈေးပြောပြီးတင်ခေါ်လာတယ်ကားပေါ်ရောက်မှမသိမသာခေါ်ကြည့်မိတော့ကောင်မလေးရဲ့မျက်နှာကဖြူလွတ်လာလေးနဲ့တော်တော်လေးကိုနုံနေလေးပါကိုကလည်းထူးခြားတဲ့ပိုင်းရံလေးတွေရေမွေးတစ်မျိုးနဲ့ရနှန်းကမှွေးပြနေတယ်ပြီးတော့တစ်ခေါလုံးရေတွေဆူရွှဲနေပြီးတော်တော်လေးကိုလည်းချမ်းနေဝင်ရတယ်ဒါနဲ့ကျွန်တော်လည်းကျွန်တော်ဂျာကင်လေးကိုသူမဝတ်ထားဖို့ပြီးတော့သူမကဂျာကင်ရေတွေဆိုမှဆလို့ဆိုပြီးတော့ညင်းပယ်တယ်။နောက်တော့တင်းပြတာနဲ့ကျေးဇူးတင်ကြောင်းရေးရံလေးပြောပြီးတော့ပြောတယ်။ပြီးတော့သူမရဲ့ကိုလေးပေါ်မှာကျွန်တော်ရဲ့ဂျာကင်လေးကိုလွှမ်းခြုံထားလိုက်တယ်။သူမကိုခုခုပြီးကြည့်လိုက်။မိုးတဲတဲတဲမှာကားကိုဂရုဆိုင်မောင်းလိုက်နဲ့ဘဝမှာအဲ့ဒီနေ့ကတော့ဘယ်တော့ငါမှရေမခုန်ခဲ့ဘူး။ပြီးတော့ပျော်လဲမပျော်ရှင်ခဲ့ဘူး။သူမကတော့ခေါင်းလေးငုံပြီးတော့ရှက်နေတယ်။ကျွန်တော်ရှင်တွေတော်တော်လေးကိုခုံနေတယ်လို့ဘဝမှာပျောက်ဆုံးသွားတဲ့အရာလေးတစ်ခုကိုပြန်ရှာတွေ့ရတယ်လို့မျိုးရှင်ထဲမှာခံစားလိုက်ရတယ်။သူမလည်းကျွန်တော်လိုပဲခံစားနေရမယ်ဆိုတာသိနေပါတယ်။တစ်ချက်တစ်ချက်ခိုးကြည့်တော့သူမမြန်အောင်လေးနဲ့အခြေချင်းဆုံတော့သူမမြန်အောင်အယောင်ဖျော့ဖျော့လေးထဲမှာမျက်ရည်တွေနဲ့ဝမ်းနဲ့ဝမ်းသာပုံရိပ်တစ်ချက်ကိုရှာတွေ့ခဲ့တယ်။ဘာအတိတ်ပဲပါလေ။ဒီလိုနဲ့ဘလို့ရောက်မှန်းမသိကြောင်းမောင်းတွေကသူမတို့အိမ်ရှိကိုရောက်လာတယ်။ကျွန်တော်ဘာပြောမှန်းမသိနှုတ်တွေကဆုံးဝနေမိတယ်။သူမကိုနောက်ထပ်တွေ့ကြံကြောင်းပြောဖို့စကလုံးတွေကနှုတ်ဖြားကနေထွက်ကြမလာခဲ့ဘူး။သူမကတော့ဆင်းသွားပြီ။သူမနှုတ်ဆက်သွားတာလား။သိတော့မသိပဲနဲ့စိတ်တွေကဝေဝါးနေတယ်။ကားကိုစိတ်နဲ့ကိုမကပ်ပဲနဲ့မောင်းလာခဲ့မိတာ။တတိယတော့သူမတို့လမ်းထိပ်ကိုရောက်နေပြီ။အဲ့တော့မှသူမစီဂျာကင်ပါသွားတာတတိယမိတယ်။ကားကလည်းပေးမသွားဘူး။သူမချမ်းနေတာနဲ့မိသွားတယ်ထင်ပါတယ်။ဒါပေမဲ့ကျွန်တော်ပြောသွားတယ်။နောက်နေ့သူမစီကိုသွားဖို့အကြောင်းပြချက်ရပြီ။အိမ်ရောက်တော့လေးလေးတချွန်ချွန်နဲ့အိုမျိုးပြီးရေချုံနေတဲ့ကျွန်တော်ကိုကြည့်ပြီးအမေကတော့စားတယ်။ညတော့ကောင်းကောင်းအိတ်မပြောဘူးဗျာ။မနေ့လဲစောကြီးနိုးနေတာ။ဒါနဲ့ပဲကားကိုရေးလေးပါလိစေ။မနေ့စာကအမြန်စားပြီးတော့သူမတို့အိမ်ကိုထွက်လာတယ်။သူမတို့အိမ်ရှိကိုရောက်တော့လူတွေကစိတ်ကားနေပြီ။အလှလားမသိဘူးဆိုပြီးတော့အိမ်ထဲကိုဝင်တော့အင်္ဂလိပ်တယောက်ကတမီးတီလာလာဝင်ပါအဲ့လိုပြောပြီးငိုထားတဲ့မျက်နှာကြီးနဲ့အိမ်ထဲကိုလှန့်ခေါ်တယ်ကျွန်တော်လည်းညာကကိစ္စကိုပြောပြီးတော့ဂျာကင်လာယူတာဆိုတော့အင်္ဂလိပ်ကြီးကမဖြစ်နိုင်ဘူးတမီးဆုံးတာဒီနေ့ကရက်လဲဟိုမှာတွေ့လားတမီးရဲ့ဓာတ်ပုံအဲ့လိုဆိုပြီးပြတော့ကဘာကြီးပြတ်သွားသလိုပဲညာကတွေ့ခဲ့တဲ့သူမမသူမဆက်နားမလည်နိုင်ဘူးများစွာနဲ့ဆုံးအနေတော့မှာအင်္ဂယ်ကြီးကမယုံရင်ကြံတော့မှကိုတင်ထားတယ်။သွားကြည့်ပါဆိုတာနဲ့ဘာကောမှထပ်မကြတော့ပဲပြေးထွက်လာတယ်။ကြံတော့ကိုရောက်တော့သ
သူမရဲ့အုပ်ကိုတက်တက်လေးကိုအလွယ်တကူရှာတွေ့ခဲ့တယ်။နုနုငယ်အသက်21နှစ်ကြေကွဲစရာအကောင်းဆုံးကတော့သူမရဲ့ကိုကအမွှေးနဲ့လေးဆွဲထင်နေတဲ့ကျွန်တော်ဂျာကင်လေးကိုသူမရဲ့အုပ်ကိုပေါ်မှာတွေ့ရတယ်။ကျွန်တော်လည်းဂျာကင်လေးကိုတီယိုတရာထွေးပပြီးဘယ်တော့မှမသိမပွင့်တော့မဲ့ရင်ထဲကတက်ပင်လေးကိုမျှော်လင့်ချင်းကြီးစွာနဲ့ရင်ထဲမှာထောက်ရသိမ့်ဆဲထားရင်းနဲ့ပြန်လာခဲ့လိုက်ပါတယ်။ဘဝမှာပထမအဦးဆုံးချိန်တရေဝင်ပူတာကိုမြင်ရချိန်မှာ1999ခုနှစ်ဆယ်လပိုင်းမှာဖြစ်တယ်။ဆယ်တန်းအောင်မီစာလုပ်ငန်းအတွေ့အကြုံရဖို့ရည်ရွယ်ပြီးရှမ်းပြည်နယ်အတွက်တရိတ်ခါစံတွေကိုတောင်ငုံဖြူညောင်လေးပင်ဘကုရံကိုစားတဲ့မြို့ရည်နယ်နေတဝိုက်မှာရှိတဲ့စံဆက်တွေကစံတွေကိုဆိုင်ဘင်းကနဲ့တရုပ်ပို့ဆောင်ပေးရတဲ့လုပ်ငန်းမှာစည်ရေးဖြစ်နေဝင်ရောက်လုပ်ကန်ခဲ့တယ်။လုပ်ငန်းသဘောအရအဲ့ဒီဖော်ပြပါမြို့တွေမှာတလ6တနင်္လာနေ့ပြီးတော့တဲခုတ်ကန်တွေမှာစတဲ့ချကအနေတဝိုက်မှာရှိတဲ့စံဆက်တွေကစံတွေကိုစားပိုက်ခွဲရည်အတွက်တတ်မှတ်တန်ငိမ့်ဖြစ်အောင်တင်ပေးရတယ်။ဒီလိုသွားလိုက်နေတောင်ကုန်မြို့ကိုရောက်ရှိလာတယ်။တောင်ကုန်မှာအဲ့ဒီချိန်ကစီးစာတဲခုတ်ကန်လို့ခေါ်တဲ့နေရာလေးတနေရာရန်ကုန်မန္တလေးသွားကားလမ်းမရဲ့အနောက်ဘက်မှာတည်ရှိတယ်။အဲ့ဒီစီးစာတဲခုတ်ကန်မှာတဲခုတ်ပြီးလုံကိစ္စတွေကိုစောင့်ရည်နေ15ရက်ခန့်ကြာမှာတောင်မမကားလမ်းပိတ်လို့ကားတွေရောက်မလာတာကြောင့်တနေ့ကအလုံးမရှိဘဲနဲ့အားလက်နေတယ်။အင်းကြီးကမမှန်ရရတရေပူတာကိုပထမဦးဆုံးနှစ်ဖူးတွေတို့တွေ့မြင်ပူးခြင်းလည်းဖြစ်ပြန်တယ်။အချိန်ကညနေ6နာရီခွဲကမှဖြစ်ပြီးအလုံးလုံးဆရာမရှိတာကြောင့်စောစီအပြင်ထွက်ထမင်းစားကတဲခုတ်ကန်လိုက်ပြန်လာတယ်။မန်နေဂျာဖြစ်သူနဲ့ရောက်တဲ့ရရပြောဆုံနေတော့ဒီချိန်မှတဲခုတ်ကန်ရှိကိုစိုက်ကားကလူတွေနဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေရုံရုံနဲ့တဲခုတ်ကန်တောင်ဘက်မှာရှိတဲ့သုံးလေးအိမ်ကျော်အိမ်တလုံးကိုသွားကြည့်ကတွေ့လိုက်ရတယ်။အနေငယ်ဆက်စုချင်းဝါသနာပါတဲ့ကျွန်တော်လည်းအပြင်ထွက်ပြီးတော့ဒေလူတွေထဲကတယောက်ကိုမေးတယ်။အကိုဟိုအိမ်ကိုလူတွေသွားကြတာဘာဖြစ်လို့လဲဗျ။ငါကြီးအဲ့ဒီအိမ်ကကောင်းမလေးလေးတရေပူးလို့ရဲကွာ။အဲ့ဒါငါတို့လည်းမြင်ရခဲ့တာမလို့သွားကြည့်မလို့။ဗျာဟုတ်လားအကိုတရေချောက်တာကိုတော့ကြုံမှုတယ်ဗျ။တရေဝင်ပူတာကတော့မတွေ့ဘူးဘူး။လိုက်ကြည့်လို့ရမလား။ဟေးရတယ်လေကွာ။သူတို့လည်းတရေပူတာနိုင်ဝက်တော်ကြုံနေပြီ။ပြန်လည်းမထွက်ထုတ်လည်းမထုတ်တယ်လို့အခုမှဆရာတော်ပြေးနေတယ်။လာလာမင်းမြန်လား။ငါကိုကလေးကတရေတစီနဲ့ပတ်သက်လာရင်ကြောက်ပင်မဲ့ဝါသနာလဲပါတွေ့လဲတွေ့ပူးကျင်တာမို့လို့နောက်ထပ်အတွေ့အကြုံသိရရန်ဒီအိမ်ကိုကတ်တတော်လေးပဲချစ်တက်လာတယ်။ဒီအိမ်လေးရဲ့အတွင်းထဲမှာတော့လူတွေစုပြုံတိုးဝှက်နေကြတယ်။အရက်6ပြီကျော်တဲ့ကျွန်တော်ကတော့ဒီလူအုပ်ကြီးကိုတိုးစရာမလိုပဲအေးဆေးနောက်ကနေအပေါ်စီးကကြည့်ပြီးရှင်းရှင်းလင်းလင်းမြင်နိုင်နေပေမဲ့တေးချာကြည့်ချင်ကြားချင်တာမို့လို့လူသားတွေကိုမရရအောင်တိုးဝှက်ကရှေ့ဆုံးကနေငုတ်တုတ်ထိုင်ပြီးတော့ကြည့်နေမိတယ်။ဝင်းရောက်ပိုးကခံရသူကအသက်16နှစ်လောက်ရှိတဲ့ခတ်ချော့ချော့မင်းမပြူလေးတူ။ဒီမင်းမပြူလေးရဲ့မျက်လုံးအဆုံကမိကြီးကလေးလိုရရနေနေတာ။စပင်းလေးကလည်းရှုပ်ထွေးပွားရောင်နေပြီးလက်မှလည်းတနက်ကားချောက်ပင်ကြီးကိုလက်နဲ့ဖက်နဲ့ကင်ထားတယ်။အားကောင်းမောင်းတန်လူနှစ်ယောက်ဘဲညာတယောက်ဖက်စီထိန်းချုပ်ထားတဲ့ကြားကနေဒီမင်းကလေးကဝိုင်းကြည့်နေကြတဲ့လူတွေကိုတယောက်စီဆစ်ဆစ်ကြည့်ပြီးတော့နှုတ်ကနေလဲ။မကျင်တော့ဘူး။ငါလုံးဝမကျင်တော့ဘူး။ငါပြန်လို့ရမှကျင်နေမယ်။အဲ့လိုပြောပြပြီးတော့နှစ်ဖူးနဲ့ချောက်ပင်ကိုတစ်ခေါက်ခေါက်တဒုံဒုံနဲ့မိမိရာဆောင်နေ။ကြည့်နေတဲ့လူတွေကစွဲကြတယ်။ကွဲတော့မယ်။တရားတော့ပေါ်ပြီးတော့ပြောနေကြပြီမဲ့ချုပ်ထားတဲ့လုံယောက်ကချွေတတိကြလို့မေချောကြီးတွေထောင်ထားနေပြီမဲ့ဒီမင်းကလေးကိုနိုင်အောင်မချုပ်နိုင်ဘူးဒီလိုပဲမင်းကလေးရဲ့နှဖူးကအားနဲ့တတန်းနိုင်စောင့်နေပြီမဲ့ကိုယ်လည်းမကွယ်ပြဲလည်းမပြဲပဲနဲ့ရောင်းလည်းမရောင်းဘူးအံ့ဩစရာကောင်းတာကကျွန်တော်ရောင်းနေတဲ့အချိန်ကနိုင်ဘက်ခန့်ကြအောင်တုံတုံစောင့်နေပြီမဲ့နှဖူးကဘာမှဖြစ်မလာဘူးခဏကြာမှတော့ဆရာကြွလာလို့ကုသဖို့ပြင်ဆင်နေဆရာကနေပြီးတော့ကဲကျွန်တော်ကတရေပူးကနေတာကိုထုတ်တော့မှဖြစ်ပါတယ်မိသားစုကလွဲပြီးမဆိုင်တဲ့လူတွေကိုယ်အိမ်ကိုကိုပြန်ကြပါကျွန်တော်ဘာကြောင့်အခုလို့တောင်းပန်ရလဲဆိုတာတရေထုတ်တဲ့ခါမှာအခုကြည့်နေတဲ့လူတွေထဲမှာကန်နေတဲ့လူလက်ပြလှသူငယ်မကောင်းဖျားနာနေတဲ့သူစိတ်တက်ပြောင်းနေတဲ့လူတွေဘာသာရင်တော့သူတို့စီကအလွယ်တကူပိုးကရှောင်ပုံးနေတာမို့လို့အခုလို့ပြန်ခိုင်းတာပါဒီစကားလဲကြားတော့ကျွန်တော်လည်းတရေထွက်လာရင်ကိုကိုလာကတ်မှာကြောက်တာကြောင့်ခက်သက်သက်ပဲတဲခုတ်ကန်ကိုပြန်လာတယ်။နောက်ရက်ဒီမှာလဲအလုပ်ကိစ္စတွေကြောင့်ဒီကိစ္စကိုဘလို့ဖြစ်သွားလဲဆိုတာမေးတောင်မမေးလိုက်ရဘူး။
နောက်တစ်ဖြစ်ရတကူကလွန်ခဲ့တဲ့2009ခုနှစ်ကနေမျိုးလေးရဲ့ကျောင်းတစ်ကျောင်းမှာဖြစ်ပေါ်ခဲ့တာဒီကျောင်းကကျွန်တော်ရေးခဲ့ဘူးတဲ့စာသင်ကျောင်းကတစီလေးစာအုပ်မှာပါခဲ့ဘူးတဲ့အလကကျောင်းလေးဒီကျောင်းလေးမှာတာဝန်ကျတဲ့ကျွန်တော်ရဲ့အမေကြုံတွေ့ခဲ့ရတဲ့ဖြစ်ရလေးဖြစ်ပါတယ်ဒီဖြစ်ရမှလေးကိုအခုပြောပြမယ်2009ခုနှစ်ရဲ့မိုးရွာသည့်မနက်ခင်းတစ်ခုမှာရှားပင်ရွာမှာရှိတဲ့ကျောင်းသားကျောင်းသူတွေကရွာနဲ့လေးမိုင်လောက်ဝေးတဲ့မြို့ပေါ်မှာရှိတဲ့အလကကျောင်းလေးကိုကျောင်းတက်ဖို့ရှင်လန်းတက်ကြစွာနဲ့သွားနေကြတယ်စပိန်ရှိတဲ့သူကစပိန်နဲ့သွားကြတယ်လို့စပိန်မရှိသူတွေကပို့ပြီးတော့ဝရိယထားကစောစောထပြီးခြေချင်းလျှောက်ကြတယ်ဒီလိုခြေချင်းနဲ့သွားရင်တော့ဒီအထဲမှာခရတန်းကျောင်းသူလေးမန်နင်းဖြူလည်းပါဝင်နေနင်းဖြူကြီးနင်းဖြူကျောင်းသွားရအောင်အေးအေးလာပြီလာပြီတရွာလေးသားတွေဖြစ်ကြတဲ့ကျောင်းသားဘော်တငယ်ချင်းတွေကမန်နင်းဖြူလေးကိုကျောင်းသားဘော်လာခေါ်တယ်မန်နင်းဖြူလေးလည်းအနေငယ်နေမကောင်းဖြစ်နေကြကကျောင်းသားဖို့ဆုံးဖြတ်ကလိုက်ပါလာတယ်။တငငချင်းတစုရွာကထွက်လာကစားမှရာတီဦးတို့ကအဆဆရာတာယာနေပေမဲ့ရွာကထွက်လာပြီးမကြခင်မှာမိုးရီဖြူဖြူဖြူရောက်ရွာကမနှင်းဖြူလေးလည်းလက်တော့မှာဒူးစလောက်နေတဲ့ရေချောင်းလေးရောက်မှာတော့အဖျားတက်ချင်တယ်လို့ဖြစ်လာတယ်။ဒါကြောင့်တငငချင်းတွေကိုပြောတယ်။ငါဖျားချင်တယ်လို့ဖြစ်လာပြီးမိုးနေနဲ့မိလိုက်လာမသိဘူးနော်။အဲ့ဒါကျောင်းဆက်မလိုက်တော့ဘူး။အိမ်ပြန်တော့မယ်ဟာ။အတမ်းမိုက်ဆီယာမကိုနေနှုတ်တွေခွန့်တိုင်ပြီးအေးဟဲရပါတယ်နေမကောင်းရင်ပြန်လေဖြစ်တယ်မို့လားနေတယောက်တည်းပြန်လို့ဖြစ်လားအေးဖြစ်တယ်နေတိုင်းသွားနေကြလဲမယ်မနေ့ဖြုတ်တဲ့တငယ်ချင်းတွေကိုပြောကအိမ်ကိုပြန်လာတယ်တငယ်ချင်းတွေကချောင်းကိုဖြတ်ပြီးချောင်းကိုဆက်သွားတယ်ချောင်းကိုမရောက်ခင်မှာမိုင်ဝက်ခန့်လုံးမှာတော့မနေ့ဖြုတ်အော်ခေါ်တန်ကိုကြားလိုက်ရတယ်ဟေးနေနှုတ်ငါကိုစောင်းကြအောင်ငါလည်းချောင်းကိုလိုက်ခင်မယ်နှင်းဖြူရဲ့အခေါ်တန်ကြောင့်သူတို့အားလုံးနောက်ပြန်လှည့်ကြည့်တော့ဟာဟိုမှာနှင်းဖြူပြေးလိုက်လာတာမြင်လားကြည်လားကြည့်ပါအောင်ချောင်းထဲကဖြစ်လာတာခြေထောက်မှာရှော့လည်းမပြီးရေလည်းမစိုးပါလားမျက်လုံးတွေကလည်းရဲနေရပဲအတန်နဲ့ပုံစံကြီးကကြောက်စရာကြီးဖြစ်နေပါလားသူတို့နားကိုတဖြည်းဖြည်းနီးကပ်လာတဲ့နှင်းဖြူကိုကြည်ကတငယ်ချင်းချင်းပြောပြီးတော့ကြောက်ရွံ့စိတ်ဖြစ်ပေါ်လာတယ်ဒါကြောင့်တငယ်ချင်းတို့လည်းမနှင်းဖြူကိုမစောင်းတော့ဘဲနဲ့ပစိုးထမိန်စွန်အောင်ဆွဲပြီးချောင်းကိုအရောက်ပြေးတယ်မနေ့ဖြူကလည်းနောက်ကနေတကြွကြွအော်ခေါ်ပြီးတော့လိုက်ပါလာတယ်။ကျောင်းကိုရောက်တာနဲ့တငယ်ချင်းအားလုံးကစာသင်ခန်းထဲကိုဝင်ပေးကြတယ်။မနေ့ဖြူလည်းနောက်ကနေခန်းထဲကိုလိုက်ဝင်လာတယ်။ကျောင်းခန်းထဲကိုရောက်မှာတော့ထိုင်နေကြစာသင်ခန်းကိုမတော်ပဲဆရာမဇပွဲကောင်မကိုတက်ကမတက်ရတဲ့။အိမ်တွင်မှုတင်မှုအတွက်ထားထားတဲ့ကကြေးကိုကင်ကနေရတဲ့မျက်လုံးစုံနဲ့ခန်းထဲမှာရှိတဲ့လူအလုံးကိုစစ်တဲ့ကြည့်ကဆင်ခေါ်တယ်။ဖောက်ခဲ့စမ်းငါကမစောင်းတဲ့ဟာတွေငါကြောင်းလိုက်ချင်ပါတယ်ဆိုမှငါကမစောင်းကြဘူးဟင်းနေတို့ကငါအဖော်ရအောင်တက်ပြမယ်အခန်းထဲမှာရှိတဲ့ကြောင်းသားကြောင်းသူတွေလည်းမန်နှင်းဖြူရဲ့ကြောက်စရာကောင်းတဲ့ပုံစံနဲ့အတန်းကြောင့်တုတ်တုတ်တော့မလှုပ်ရဲဘူးအခန်းပြမှာရှိတဲ့ကြောင်းသားတစ်ယောက်ကရုံးကန်တွဲမှာရှိတဲ့ဆီယမကိုအပြေးလာတော့ခေါ်တယ်ဆီယမအခန်းထဲမှာမန်နှင်းဖြူလေးဘာဖြစ်မှန်းကိုမသိဘူးမျိုးလုံးတွေကလည်းနေရင်းနေပြီးတော့ပုံစံကလည်းဘလို့မှန်းကိုမသိဘူးအတန်းကကြောက်စရာကြီးကကြေးကြီးကင်ပြီးတော့အခန်းထဲကလူတွေကိုတက်မပြောနေတာလက်ခဲပေါင်းဆရာမရဲ့ဟေးဟုတ်လားအားဆိုကျောင်းဟောင်းကြီးနဲ့ဆရာလေးပါခေါ်ပြီးလိုက်ခဲ့မယ်ဆရာတို့ကြားတဲ့အချိန်မှာဘာဖြစ်တာလဲမသိဘူးပြောပြောဆိုနေဆရာမလည်းကျောင်းဟောင်းကြီးနဲ့တခြားဆရာမတွေကိုအကူအညီတောင်းကစာသင်ခန်းစီကိုပြေးကြတယ်စာသင်ခန်းနားမှာတော့တခြားကျောင်းသားကျောင်းသူတွေကပါအခန်းပြင်ကဝိုင်းဟောင်းကြည့်တာကိုတွေ့ရတယ်ကဲဖိတ်ကြဆရာမတို့လာပြီကျောင်းသားတွေဘေးကိုအနေငယ်ရှေ့ပြေးတယ်။ဆရာမတွေအခန်းထဲကိုဝင်တော့ဆရာမနှင်းဖြူဘာဖြစ်တာလဲ။တခုဖြစ်ဆရာမတို့ကိုပြောလေ။အဲ့လိုမလို့ရဘူးလေသမီး။ဘာဖြစ်လို့လဲ။ဘာနှင်းဖြူလဲ။ငါနှင်းဖြူမဟုတ်ဘူး။သမီးဆရာမတို့ကိုအဲ့လိုမပြောရဘူးလေ။ဘာဆရာမလဲ။ငါကနင်းတို့ကျောင်းကမဟုတ်ဘူး။နှင်းဖြူကကြောက်စရာကောင်းလာတဲ့အကွက်ကွက်အတန်ကြီးနဲ့ပြန်ပြေးတယ်။ပြန်လောကကြောင့်အနေငယ်တီမီခေါင်းမရှိတဲ့ဆီယမ်မကတူကကြောင်းအောင်နာကိုကပ်ပြီးတီးတို့ပြောတယ်။ဆရာကြီး။ဆရာကြီးယုံတာမယုံတာတော့မသိဘူး။ပုံစံကြည့်ရတာတရေပူတာနဲ့တူတယ်။ဟင်ဟုတ်လား။ဆရာကြီးလည်းတသက်နဲ့တကူအခုတခါပဲတွေ့ဘူးလား။ဒါဆိုသူ့ရပြန်ပြီးတော့သူ့မိဘတွေကိုတောက်ခေါ်ခိုင်း။ဆရာတယောက်ကပြောခါကုတဲ့ဆရာလမ်းထိပ်မှာရှိတယ်လို့ပြောတယ်။အဲ့ဒါတောက်ခေါ်လိုက်။သူတို့မလာခင်တော့ငါတို့ပဲကြည့်ကြထိန်းထားမှာပဲ။ဆရာနှစ်ယောက်ကအဲ့ဒီကလေးမကိုဝင်ချုပ်ပြီးတော့ကကြေးကိုလို့
ပြောပြောဆိုနဲ့ဆရာနှစ်ယောက်ကနှိမ့်ပြလိုက်တဲ့ကကြေးကိုဝင်လို့ကတယောက်ကမင်းကိုလက်တွေကိုထိန်းချုပ်ထားတယ်။ပြီးတော့ဆရာမကနှိမ့်ပြကောင်းကိုကင်ပြီးတော့ဖျားစာတွေတော်တော်ရွတ်ဆိုတယ်။ပြီးတော့နှိမ့်ပြကမရွတ်နဲ့ငါပူတယ်နော်မရွတ်နဲ့ငါဒီမှာခလေးနေနေမယ်မရွတ်နဲ့နော်ပူတယ်။ငါကနင်းရွတ်တာလောက်နဲ့ထမသွားဘူးနော်နင်းကိုငါပူတယ်လို့ပြန်လုပ်မယ်။ဒီလိုရွတ်ပြီး9မိနစ်တောင်မပြည့်ခင်ဆီယာမအိမ်ကလို့တယောက်လိုက်လာပြီးဆီယာမရဲ့ညီမအိမ်ထဲကိုမွေးတကောင်ဝင်ကြိုက်သွားလို့အခုပဲစေယုံတင်လိုက်ရတယ်လို့ဆိုတယ်။ဒီကောင်မဆီယာမလည်းစက်မြုပ်ရဲတော့ပဲနဲ့ဆီယာကြီးကိုခွန်နိုင်ကစေရင်ကိုအပြေးလိုက်လာတယ်။ကျောင်းကနေမှာတော့ပျောကဆီယာမလာမချင်းမှတ်နှင်းဖြူကိုဝိုင်းချုပ်ထားတယ်။မကြခင်မှာပျောကဆီယာရောက်လာကမှတ်နှင်းဖြူလေးကိုစတင်ကုတာတယ်။ကဲဒီကလေးမမပိုကတ်နေတာဘာလို့လဲပြောစမ်းကျုပ်ကမရင်မေပါတော့အေးဟုတ်ပြီရင်မေဆိုရင်ပမာနေတာလေဘာကြောင့်ဒီလိုပိုကတ်နေတာလဲဘာဖြစ်လို့လဲအကုန်ပြောစမ်းကျုပ်နာမည်မရင်မေပါလူဘွားတော်ကနေတာကတော့ရှားပင်ရွာမှာပါအင်းအောင်ကြတော့ရွာနဲ့စိုက်မိုင်းလောက်ဝေးတဲ့ချောင်းကြီးရွာကကိုသားတော်နဲ့ပါကျုပ်ကကိုသားတော်ကိုတိတ်ချတာကျတို့အင်းအောင်သက်ပထမအဦးဆုံးသက်ဦးလေးမှာတင်မမွေးနိုင်လို့ကျုပ်သေဆုံးခဲ့ရတာကျုပ်ယောက်ျားကတော့ကျုပ်ရက်လည်မှာအမျှပေးရခဲ့ပေမဲ့ကျုပ်ကသူ့ကိုချစ်တဲ့စိတ်နဲ့ဒါတို့မကောက်ပဲနေခဲ့တာဒါပေမဲ့ရက်လည်လည်ပြီးရောကျုပ်အိမ်မှာနေလို့မရတော့ဘူးအိမ်လဲလဲဝင်လို့မရတော့ဘူးလမ်းဘေးကအပင်ကြီးပင်ငယ်မှာဆိုလဲတရေတစ်စီတည်းအပြည့်ပဲကျုပ်နေချင်တဲ့နေရာမနေရဘူးလေအခုနေနေရတာရှားပင်ရွာထိပ်ကတောင်မိုကြီးမှာတော့ဝိပုစင်ကျဲဝတ်ထားတဲ့လူကြီးတယောက်ခေါ်လာပြီးနင်းဒီနေရာမှာနေမကျုပ်မချင်းနေနေရမယ်ပြောပြီးတော့အပိုင်စားပေးထားလို့နေရတာငါးနှစ်တောင်ရှိပြီ။အေးဒါဆိုဒီကလေးကိုဘာလို့ပုတ်ကတ်တာလဲ။ဘာလို့ကျင်းလို့လဲ။ကျုပ်အဲ့နေရာမှာနေတော့တခါတလေကြောက်ကြွာရွာကိုလာတာတွေ့ရင်စိတ်ချမ်းသာတယ်။တခါတလေတချို့ကန်နေတဲ့လူတွေကိုကျုပ်ချောက်လမ်းမိပါတယ်။အခုကကျုပ်ယောက်ျားရွာကိုလာမလဲတာတနည်းလောက်ရှိပြီ။မနေ့ကတော့ကကျုပ်ယောက်ျားနဲ့သူ့တန်ငယ်ချင်းရွာကိုဖိတ်စာလာဖိနေတယ်သူတို့အချင်းချင်းနောက်ယူမဲ့မိမချောင်းကိုပြောတော့တာကြလို့ကျုပ်သူ့ကိုပြောချင်ပြချင်ပေမဲ့သူကကံမင်းနေတော့သူ့နားတော်ကျုပ်ကတ်လို့မရဘူးကျုပ်မကျေနပ်ဘူးသူ့နောက်မိမယူမှာကိုအခုဒီကလေးတွေကြောင်းသွားနေတာကျုပ်နေတိုင်းမြင်ရတယ်ကျုပ်ကကလေးချစ်တပါတယ်အခုလဲကျုပ်ကပြောချင်တာတွေရှိလို့ပူကတ်လိုက်တာဘလို့ပူကတ်တာလဲဆိုတော့ကောင်မလေးကရွာကနေချောင်းကိုထွက်သွားကြတဲ့ကနေမကောင်းဘူးလေကိုခံအနေနေတော့ကျုပ်ပူကတ်လို့ရတယ်ဒါပေမဲ့လူအများနဲ့ဆိုတော့မလွယ်လို့ကျုပ်ကြည့်နေတာလမ်းမှာနေမကောင်းလို့သူပြန်လာတော့ကျုပ်အကြိုက်ဖြစ်သွားတယ်ကျုပ်ကကလေးမလေးလွယ်အိတ်ကိုအုပ်ချလိုက်တာကလေးမလေးကလွယ်အိတ်ကိုကောင်းကောင်းမှခေါင်းထဲမှာမိုက်ကနေဖြစ်ပြီးမူးသွားတဲ့ချိန်မှာကျုပ်ဝင်ပူလိုက်တာလေလိုရှိလျားစွာပြောပြနေတော့မနှင်းဖြူရဲ့မိဘတွေရောက်လာကမရည်မပြောတာတွေကိုဟုတ်မှန်ကြောင်းထောက်ခံပြောကြတယ်အေးအခုကဘာလို့ကျင်လို့လဲကျုပ်အစားကတော့သူ့နောင်မင်းမယူတာကျုပ်ကိုမေးသွားလို့ယူရလာမေးနေတာဒေါသတွေဖြစ်နေတာအခုတော့ကျုပ်နားလဲပြီဘဝကြီးနဲ့ခြားလို့ငါးနှစ်တောင်ကြာခဲ့ပြီလေကျုပ်ကရွာထိပ်မှာတောင်ပေါ်မှာနေတာအဲ့တောင်ပေါ်မှာတရားနာဖို့လာခေါ်ပြီးတော့အမြဝေးပေးပါလို့ကျုပ်ယောက်ျားကိုပြောပေးပါနောက်ဆုံးနေနဲ့ကျုပ်အတွက်ကိုယ်တော်ကောင်းမှုတွေလုပ်ပြီးအမြဝေးပါလို့လဲပြောချင်ပါတယ်ကျုပ်လည်းကျုပ်ချင်လွတ်ချင်ပြီကျုပ်သွားတော့မယ်စကားရိပ်ပြောပြီးတာနဲ့မန်းနှင်းဖြူထိုင်နေရကခွေခင်းနေကြသွားတယ်။ခဏနေလို့တတိရလာတဲ့ခါပြုတ်တိပြူကြောင်နဲ့ဘေးကလူတွေကိုလိုက်ကြည့်တယ်။သမီးပါပြတာလေ။သမီးနေမကောင်းလို့ရွာကိုပြန်လာ။ဘယ်လိုလုပ်ပြီးတော့ကြောင်းကိုရောက်နေရလဲ။ရွာမဝင်ခင်မှာတောင်မိုးကြီးနားမှာသမီးလွယ်ကိုတရားဝကပုတ်ချလိုက်တယ်လို့ဖြစ်ပြီးပြုတ်ချသွားတာ။အဲ့ဒီမှာပြန်အောင်မှာမိုက်ခင်းနေဖြစ်သွားပဲသိတယ်။ကျန်တော့ဘာမှမမှတ်မိတော့ဘူး။အဖေနဲ့မိကရောဘာလို့အကြောင်းကိုရောက်နေရလဲဒီကားမှာနှင်းပြမိပါတွေကရွာရောက်မှအကြောင်းဆုံးတေချာရှင်းပြမယ်ဆိုကဆရာကြီးထံမှာခွင့်ပတ်လို့ရွာကိုပြန်သွားပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီနောက်တော့တာဆင်းသူချစ်ပရိသတ်ကြီးလည်းစေချင်တာချင်းကိုယ်ကြီးချမ်းပါခြင်းနဲ့ပြေဆုံးတော်မူကြပါစေလို့ဆုတောင်းမေတ္တာပို့တာလိုက်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာမော်အစီအစဉ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်တင်ညာတင်ဆက်ပေးမယ့်ပရာလောကဆလံကတော့စာရေးသူမရဏဖျားရဲ့
တရေမကြောက်တတ်သူများရဲ့သိပညာဆိုတဲ့ပြန်လောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကျွန်တော်နာမည်ကမင်းနေပါကျွန်တော်အရွယ်မြောက်ခင်ကလေးဘွားအတန်းကျောင်းသားရွယ်ရန်ကုန်ကိုစပြောင်းလာကြတဲ့ကတရေတစီဝိညာဉ်တွေအကြောင်းရေးတဲ့စာအုပ်တွေကိုရှာဖတ်တယ်ဗီဒီယိုကားတွေကိုကြည့်တယ်တခါတလေတငငချင်းနေဆုပ်ပြီးတော့အုံမခွက်တရေတရေရောက်လာရင်ဇပွဲကုန်ကိုလှုပ်ပြတဲ့တရေချစ်ကလေးမတရင်နဲ့ဆက်ဝိုင်းပုံစံလူတွေလက်ချင်းချီပြီးတော့ဝိညာဉ်ခေါ်တာစသဖြင့်မျိုးစုံစမ်းသပ်ပြီးတော့ခေါ်ကြည့်ခဲ့ဘူးတယ်။ရတဲ့ခါလဲရပြီမဲ့မရတာကများတယ်။တချို့တချို့ဆိုတရဲတစီဝိညာဉ်ခေါ်နေတဲ့ကယုံတန်းစကားတွေသာဖြစ်ပြီးလက်တွေ့ခေါ်တဲ့ခါမှာမလာဘူးဆိုတာကိုသိကြရတယ်။ခေါ်လို့ရတဲ့ခါမှာလဲတရဲတကယ်ဝင်လာပြီဆိုရင်အတူခေါ်ကြတဲ့တငငချင်းတွေကထွက်ထွက်ပြေးကြလို့စိတ်ပြတ်တာနဲ့နောက်ဆုံးမှာအုပ်စုလိုက်ခေါ်ရတဲ့တရေခေါနေတွေကိုမစမ်းသပ်ဖြစ်တော့ဘူး။ဒါပေမဲ့ကျွန်တော်ရဲ့ဝါသနာကောတရေတွေနဲ့ကစားတာတရေတွေကိုလိုက်ရှာပြီးကြည့်ရတာဖြစ်နေတော့အဖွဲလိုက်လောက်ဆရာမလို့တဲ့တရေခေါနေတွေကိုဘသူကမှအသိမပေးဘဲနဲ့ကျွန်တော်တယောက်တည်းစတင်ပြီးတော့စမ်းသပ်ကြည့်ခဲ့ပါရယ်။တရေလာမလာခေါ်ပြီးစမ်းသပ်ရတဲ့တရေခေါနေတွေမှာကျွန်တော်အကြိုက်ဆုံးခေါနေတစ်ခုရှိတယ်။အဲ့ဒါကတော့တရေကိုအစာကျွေးပြီးတော့ခေါ်တဲ့နေပါ90ကျော်ရာခိုင်နှုန်းတော့တရေနဲ့တွေ့ဖို့ကြင်းတည်တဲ့နေလက်ဖြစ်ပြီးအဲ့လိုနေမျိုးစုံနဲ့ဆန်းသက်ခဲ့တယ်လို့ပြရလောကနဲ့ဆိုင်တဲ့ဒီချက်လက်တွေကိုလည်းအမြင်လိုနားဆွနေခဲ့တယ်။ဘယ်နေရာမှာတော့တရေချောက်တယ်။ဘယ်နေရာမှာတော့ပုံနှကတိုက်ခင်ရလို့ဘယ်နေရာမှာတော့အောက်လက်နဲ့ပြူစားထားလို့တောင်းချနေတယ်။ဘယ်မှာပါဖြစ်လို့အထန်လန်းစရာပြိမိကုသနေတယ်ဆိုတဲ့သတင်းတွေကြားပြီးဆိုတာနဲ့ကျွန်တော်ထိတ်ဆုံးကနေပြေးကြည့်တာ။အဲ့လောက်ထိတရေတစ်စီနဲ့ပတ်သက်ရင်ဝါသနာအရန်ကြီးတယ်လို့ပါလွန်ခဲ့တဲ့စနေကျော်လောက်ကဖြစ်ခဲ့တဲ့မင်းသမလမ်းမဘော်ကစောက်လက်ဆတိုက်ခန်းကုန်တော့မှာညညဆိုတေးရမတကောင်လေဘော်ပြန်ပြီးတော့ဟိုဘက်ဒီဘက်ဟိုဘက်တိုက်နဲ့ဒီဘက်တိုက်ကိုးနေတဲ့ဆိုတဲ့တင်ကြားတော့ကလည်းကျွန်တော်သွားကြည့်တယ်မင်းဒီကောင်ကတီဗီရောင်းတဲ့ဆိုင်ကိုပုံနကအတိုက်ခံရတော့လဲကျွန်တော်သွားကြည့်တယ်နောက်တစ်ခုကတော့ကြီးမင်းနိုင်မြို့နယ်တွေကမူလတိုင်းကျောင်းမှာကလေးတွေကိုသွေးနဲ့ပတ်တယ်ဆိုတဲ့သတင်းကြတော့လေသွားကြည့်လိုက်သေးတယ်။တရေတစီပရလောကသားနဲ့ပတ်သက်လို့ကတော့လာထားပဲ။မလွတ်စရန်းကိုအားပေးပြီးသား။အဲ့လိုကိစ္စဆိုတော့ကတော့ကျွန်တော်မင်းနေက ever ready အမြဲတမ်းစင်နေမယ်။အခုပြောပြနေတာကကျွန်တော်မင်းနေရန်ကုန်ကိုပြောင်းပြီးနောက်ပိုင်းမှာဖြစ်ဖြစ်ခဲ့တဲ့ကိစ္စတွေဆိုပါတော့ဗျာ။အရွယ်ရောက်ပြီလို့စက်တန်းအောင်မင်းတက်ကတော့တက်ရတော့လေ။တရေပိုးကမသေးသေးဘူး။เจ้ามาเตยရှိလာဘာလားညာလားကန့်တင်းထိုင်နေတော့ရှောက်ဆုံးသန်းနေမနေ့အစောကြီးចောင်းလာရင်တချို့ကတရေတွေ့ရဆိုလို့အစောကြီးထပြီးចောင်းကိုလာချောင်းရတာလည်းကလေးအမောပဲအပေမဲ့ဘာမှမတွေ့ရဘူးဒါနဲ့เจ้ามาတယောက်ထဲနောက်ကျကျန်နေခဲ့ပြီးတရေနဲ့တွေ့မလားရှောက်အရှာကောင်းလို့မသိငါမှုနဲ့မော်ကုန်းထင်းရုံငန်းကိုတစ်ခေါက်ရောက်ခဲ့သေးတယ်တရေတစီပေါ်မှာကျွန်တော်ဘလောက်ထိတောင်ဝါသနာကြီးပြီးတော့ရွတ်တော့လေဆိုရင်ကျွန်တော်တို့နေတဲ့အိမ်သားတစ်ဝိုက်မှာကားတိုက်တာယထာကြိုက်တာလူတက်မှုဖြစ်တာနဲ့ကိုယ့်ကိုယ်တက်တည်တဲ့တရင်နေကြတာနဲ့အနည်းဆုံး9ရက်လောက်အဲ့ဒီအစိမ့်တွေတည်တဲ့နေရာမှာ6ဝန်းလားဆိုပြီးတော့တီးချင်မြင်နေတာနဲ့မယောင်မလဲသွားပြီးတော့လေလောက်တက်တယ်တခါတလေတော့လေတွေ့တတ်ပါတယ်နောက်ပိုင်းမှာတရေတစီတွေကကြောက်တဲ့သူကမှပို6တလောက်တော့တန်တရားဝင်လာတယ်ကျွန်တော်ကိုကြောက်အောင်ခြောက်တဲ့တရေမတွေ့လေကျွန်တော်ကလိုက်ရှာလိုက်ပဲဆိုပါတော့ဗျာ။ဩပြောက်ဖို့မိသွားတယ်။ရန်ကုန်တက္ကသိုလ်မင်းတွေကနမ်မဲကျော်ကျောပေါက်တရေမဆိုတာလဲသွားရှာဖို့တယ်။ဒါပေမဲ့မတွေ့ခဲ့ဘူး။လုံခဲ့တဲ့နှစ်နှစ်လောက်ကကျွန်တော် Facebook စသုံးနေ။အဲ့ဒီအချိန်ကလေးကတရေ GPT page တွေကိုကျွန်တော်လိုက်ရှာပြီးတော့အတည်းသူတို့ရေးတဲ့ဖြစ်ရမှန်ဆိုတာတွေကကျွန်တော်နေတဲ့နေရာနဲ့နေရင်သွားပြီးတော့လေ့လာကြည့်တယ်။တကယ်ဟုတ်မဟုတ်ဆိုတာကလူတွေထဲမှာစာတွေဖတ်ရင်လည်းတရေမတွေ့ဘူးလို့တွေ့ဘူးချင်တယ်လို့မန်းနဲ့တွေ့တရေမကြောက်ဘူးလို့ပြောတဲ့လူတွေကိုကျွန်တော်လိုက်ဆက်သွားတယ်။ပြီးတော့သူတို့တကယ်မကြောက်တာလားတကယ်တွေ့ချင်တယ်လားဆိုတာကိုလည်းကျွန်တော်စမ်းသပ်ခဲ့တဲ့နေ့တွေစမ်းသပ်ခိုင်းနေ။တော်တော်များများကပြန်ပြေးကြတာများပါတယ်။တကယ်တမ်းဆိုတော့စမ်းရတဲ့သူကရှာတယ်။အဲ့လိုလူတွေကိုလိုက်ဆူတာကျွန်တော်နဲ့စိတ်တူကိုယ်တူတငယ်ချင်းတွေလိုချင်တော့ပါအဲ့လိုလိုက်ရှာလိုက်တာစိတ်တူကိုယ်တူတငငချင်း6ရခဲ့တယ်တကယ်မကြောက်တတ်တယ်လို့
တရေကြောင်းကိုစိတ်ဝင်စားတဲ့လူတွေဆိုပါတော့ဗျာအဲ့ဒီချောက်ထဲမှာအမွားညီကိုနှစ်ယောက်နဲ့ရှက်ရှက်ပါပါမိန်ကလေးတစ်ယောက်လည်းပါတယ်ဟဲ့အဲ့ဒီမိန်ကလေးကနောက်ပိုင်းကျွန်တော်နဲ့ရေးစားဖြစ်လာတယ်ဆိုပါတော့ဗျာဒါကကြောင်ကြလေးဝင်တာကျွန်တော်ကပါတော့ခုနှစ်ယောက်နံပါတ်တွေကတော့စာရှင်တွေမှာဆွလို့မိတ်ဆက်မပြီးတော့ဘူးကျွန်တော်တို့ခုနှစ်ယောက်ဖွဲ့မှာကျွန်တော်ကတရေအကြောင်းနှက်ဆက်တော့ကျွန်တော်ကိုခေါင်းဆောင်တင်တာတယ်ကျွန်တော်ကပဲတရေမကြောက်သူများဖွဲ့ဆိုပြီးတော့နံပါတ်ပေးလိုက်တာကျွန်တော်တို့စိတ်တူကိုတို့ဖွဲ့ကဘာတွေဆက်လုပ်မလဲဆိုတာပြောပြမယ်ကျွန်တော်တို့တွေကတရေနဲ့ပတ်သက်တဲ့များတရင်အချက်လက်တွေကိုလိုက်ပြီးတော့စူးစီးတယ်ပတ်စံစူးတယ်ပြီးရင်တရေ6တယ်လို့နာမည်ကြီးတဲ့မြန်မာနိုင်ငံတွေကဘယ်ရက်ဒေသကိုမဆိုသွားပြီးတော့လေ့လာခဲ့ကြတယ်ပြီးခဲ့တဲ့3လတိုင်းမတိုင်ခင်အထိကျွန်တော်တို့ရောက်ခဲ့တဲ့နေရာတော်တော်ဆုံးနေပြီပြင်ဦးလင်ကတရေ6တယ်ဆိုတဲ့ဟိုတယ်အေရီတိုင်းပဲခူးတိုင်းကတရေ6တယ်ဆိုတဲ့အိမ်ကြီးတွေနေရာတွေရန်ကုန်မြို့နဲ့တရေ6တယ်ဆိုတဲ့နေရာတွေဆုံးကိုကျွန်တော်တို့အဖွဲ့ရောက်အောင်သွားပြီးတော့လေးလာဆောင်ငန်းကြရတယ်တချို့နေရာတွေကတကယ်ကိုတရေရှိပါမယ်တချို့နေရာတွေကတော့တကယ်မရှိတာကိုအရှိလောက်ပြီးလူတွေကရှောက်ဖွာကြတာရှိတယ်ကျွန်တော်တို့အဖွဲ့ကတော့အိမ်ပိုင်ရှင်တွေကိုအရင်ဆောင်ငန်းနေပြီးရင်ခွန့်တောင်းပြီးတော့အိမ်ထဲမှာကိုတညာတန်တီနှညာတန်တီဝင်အိတ်ခကြရတယ်အယုတ်တွေတွားကြတိုင်းများတော့အဖြစ်လူဆောင်ကြပါမယ်မဆောင်တဲ့အခါလည်းရှိတယ်တကယ်တော့ကျွန်တော်တို့အဖွဲ့ကစလောင်းကလာတဲ့ကောစဟွန်ဒါဖွဲ့ကအားချပြီးရှက်လုတ်ခဲ့ကြတယ်ဆိုပါတော့ဗျာဒါပေမဲ့ကျွန်တော်တို့အားလုံးကတာမန်လူလက်တန်းသားတွေမိသားစုတွေကပောက်ဖွားလာကြတာဆိုတော့ကားတွေဗီဒီယိုကင်မရာတွေမဝင်နိုင်ခဲ့ဘူးလေကျွန်တော်တို့မှရှိတာဆိုလို့ရိုးရိုးတပ်ပုံရိုက်တဲ့ကင်မရာလေးတစ်လုံးပဲရှိတာတရေဆိုတာကလည်းပေါ်ချင်တဲ့အချိန်ပေါ်လာပြီးတော့ပျောက်ချင်တဲ့အချိန်ပြန်ပျောက်သွားတာဆိုတော့တပ်ပုံကင်မရာနဲ့မှတ်တမ်းတင်ဖို့ဆိုတာဘလို့မှအဆင်ပြေခဲ့ဘူးဒါနဲ့ပဲကျွန်တော်တို့ကိုစပွန်ဆာပေးနိုင်မယ့်ပတ်စံရှိလူတွေကိုရှာတယ်ဖြစ်နိုင်ရင်ကျွန်တော်တို့က Ghost Hunter ဖွဲ့လို့ညာရိုက်ကင်မရာတွေအတန်တတိုးလေးကအစဖမ်းနိုင်တဲ့ဆက်တွေကိုလိုချင်ခဲ့တာမြန်မာနိုင်ငံကလက်တွေ့တရေလိလာမှတ်တမ်းတင်မဲ့ပထမအဆုံးအဖွဲ့အနေနဲ့ TV စီစဉ်နေမှာပါလာဖို့အထိစိတ်ကိုရင်ထားသူတွေအဲ့ဒါကျွန်တော်တို့တရေမကြောက်တဲ့သူတွေဖွဲ့ရဲ့အိမ်မဲဆိုလည်းမမှားဘူးဒီလိုစပွန်ဆာလိုက်ဆိုင်နေမန်ပါအစ်တွေပါလိုက်ပြီးစီယုံတာနောက်ထပ်၄ယောက်ထရတယ်။အဲ့ဒီ၄ယောက်ကနှစ်ယောက်ကကျွန်တော်တို့လိုပဲဝါသနာကြီးတဲ့ဘဝတူလူလက်တန်းသားတွေ။ကျန်တဲ့နှစ်ယောက်ကတော့တယောက်ကပတ်စံနေနေရှိတယ်။ကိုပိုင်ကားတွေတိုက်တွေ့နေဆိုပါတော့ဗျာ။နောက်ဆုံး၄ယောက်မြောက်ကပတ်စံရှိတယ်ဆိုတဲ့ကိုရဲ့ဦးလေး။သူကအဖွဲ့ဝင်တော့မဟုတ်ဘူး။သူကကျွန်တော်တို့အဖွဲ့ရဲ့စိတ်အားထက်သန်မှုကိုသဘောကျတာကြောင့်ရောတို့တို့အစွဲကောင်းတာကြောင့်ရောကျွန်တော်တို့ဖွဲ့ကိုဘေးကနေထောက်ပံ့ကူညီပေးမဲ့စပွန်ဆာဖြစ်နေပါဝင်လာတယ်သူတို့တွေထက်ရောက်လာတော့ကျွန်တော်တို့ဖွဲ့အင်အားတောင်းသွားတယ်လုံးမဲ့စီစဉ်ကိုသာပြောသူတို့တို့ရင်းနှီးယောက်ကအပြည့်ဝကူညီမယ်ဆိုတာနဲ့ကျွန်တော်ဖွဲ့ကပစ္စည်းကရိယာစွန်စွန်လေးနဲ့စပြီးတော့လိလာအမှတ်တမ်းတင်ရမယ်ပွဲဦးပွဲတော်ဖြစ်နေတေချာပြင်ဆင်မှုလုပ်လာတယ်ဒီလိုနဲ့ပြီးခဲ့တဲ့ဆယ်လပိုင်းကလေးကကျွန်တော်တို့ဆယ်ယောက်ဖွဲ့ကကိစ္စတစ်ခုကိုတာမင်မှုလုတ်ဖို့အတွက်တိုင်ပင်ရတယ်။ဒီတခါစမ်းသပ်မှုကိုအကြီးကျယ်လုပ်မယ်။ကာကွန်ဗီဒီယိုကင်မရာကစစပွန်ဆာဦးလေးကြီးကကူညီပေးမှဆိုတော့ဘယ်နေရာကိုသွားပြီးဘာလုပ်ကြမလဲဆိုပြီးတိုင်ပင်ရတယ်။အဲ့လိုတိုင်ပင်ရရင်လည်းအမှတ်မတင်။ပြက်ကရင်ဘော်ကတောက်ကြနေတဲ့73ရက်တိုက်နေတဲ့71လပိုင်းကိုတောက်တွေ့တယ်။အဲ့ဒီမှာကျွန်တော်ကအကြံရသွားတယ်။ကျွန်တော်အစီအစဉ်ကိုပြောပြတယ်။ကျွန်တော်အစီအစဉ်ကအဲ့ဒီ73ရက်နေ့တောက်ကြနေညမှာအမြန်လမ်းမပေါ်သွားပြီးတော့အမေသားနဲ့တရေကောင်းမယ်ပြီးရင်မှတ်တမ်းတင်မယ်ကျွန်တော်ကအဲ့လိုပြောလိုက်တော့အားလုံးအားသင်အောင်နေဘာလို့လဲဆိုတော့အဲ့ဒီနေ့ကိုဘာလို့လို့ရေးတာလဲသိချင်တဲ့လူကမေးလာတယ်တောက်ကြနေတဲ့73ရက်တိုက်တဲ့နေ့ဆိုတာအနောက်နိုင်ငံတွေကလူတွေလက်ခံယုံကြည်ထားတဲ့အန်လက်ကီဒီကန်ဆိုးမုံမောင်ကြားတဲ့နေ့ဆိုတာကိုအဖေါ်ဝင်အားလုံးနှီးပါကြားဖို့နေတာကြောင့်ကျွန်တော်ကမေးခွန်းထုတ်ကြတယ်သူတို့မေးလာတော့ကျွန်တော်ကပြောပြတယ်တမင်အဲ့ဒီနေ့ကိုရွေးတာဆိုတဲ့ကြောင့်နဲ့အဲ့ဒီနေ့တင်မဟုတ်သေးဘူးကျွန်တော်အစီအစဉ်ကကြံနေတယ်ကြံနေသေးတဲ့အစီအစဉ်တွေကိုပါပြန်ပြောပြတယ်ကျွန်တော်ရဲ့ကြံနေသေးတဲ့အစီအစဉ်သေးစိတ်ကဒီလိုသွားမှာကတောက်ကြနေ73ညသွားမယ့်လူကြီးတော့က9ယောက်သွားမယ့်ခေးကွာဝေးကမိုင်းတိုင်း103ထီလို့ပြောပြတယ်အားလုံးကနားမလဲကြတော့လို့
ကျွန်တော်ကဝိုင်းကြည့်နေကြတာဘာတွေလဲနားမလဲတော့ဘူးလိုက်မမိတော့ဘူးဆိုတဲ့အမှုရာတွေဖြစ်တော့လဲကောင်းကုတ်သူကကုတ်တယ်ရှိတဲ့လူကအဖို့ဝင်နေကြီးပဲဆက်ရောက်စပွန်ဆာဦးလေးကြီးပါလိုက်မယ်ဆိုရင်၁၁ယောက်ရှိတယ်အဲ့ဒါကိုဘာလို့များ၉ယောက်ပဲသွားမှာလို့ပြောတာလဲပြီးတော့ဘာလို့မိုင်းတိုင်း၁၀၃ခုပဲသွားတာလဲရှင်းပြပါအောင်ဆိုပြီးမေးလာတယ်โอเคကျွန်တော်ရှင်းပြမယ်ဒီမှာကျွန်တော်ဘာကြောင့်အဲ့နည်းအဲ့ဒီလူကြီးတော်နဲ့သွားမယ်ခီးကော်ဝေးကိစ္စကိုအခုလိုရှင်းပြတယ်ကျွန်တော်တို့တိုင်ပင်ထားခဲ့ကြတာကိုမှတ်မိကြတယ်မှတ်မိလားစကားအစပြောပြီးမေးခွန်းထုတ်တော့ဟမ်ဘယ်ဟာကိုပြောတာလဲတိုင်ပင်ထားတာအများကြီးလေစသဖြင့်တရားတော်ပြောလာတယ်โอเคโอเคထားလိုက်တော့ကျွန်တော်ပဲအသေးစိတ်ရှင်းပြမယ်ဆိုပြီးကျွန်တော်တို့ဘက်ကအခုဆိုရင်စပွန်ဆာလည်းရှိနေပြီဆိုတော့ဒီတစ်ခါတရေတစီအကြောင်းစူးစမ်းလေ့လာရင်အကြီးကြီးလောက်ကြမယ်လို့ပြောထားတာကိုပြောတာအဲဒါကြောင့်ကျွန်တော်ဆောင်းနှံကပြောပြတဲ့အမြန်လန်းကိစ္စပြင်တခြားကိစ္စတွေကိုပါလက်တွေ့ကြကြစမ်းသပ်ကြည့်မယ်လို့ကျွန်တော်တွေးတိုက်မိလို့အခုရှင်းပြမယ့်စီစဉ်ကိုဆွဲတာအားလုံးနဲ့စိတ်ဝင်စားနဲ့သဘောတူကြမယ်လို့မျှော်လင့်ပါတယ်အစီအစဉ်အသေးစိတ်ကဒီလိုပါအမြန်လန်းပေါ်မှာမကြွမလွတ်ဖြစ်သူတွေရှိတယ်ဆိုတာကျွန်တော်ပြောပြစရာမလိုအောင်ကိုအားလုံးသိပြီးသားပါဒါပေမဲ့ကျွန်တော်တို့ကအဲ့လိုလူတိုင်းသိတဲ့ကိစ္စကိုရိုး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 သွားပြီးတော့မှတ်တမ်းနေတာထက်လူတွေလက်ခံယုံကြည်ပြီးကြောက်နေကြတဲ့အကြောင်းအရာတွေဖြစ်တဲ့ unlucky ကြီးလို့ခေါ်တဲ့တောက်ကြနေ73ရက်ညမှာကျွန်တော်တို့သုံးကြည့်ကြမယ်ကျွန်တော်တို့မှတ်တမ်းနေရတဲ့ကိစ္စကိုလူတွေကိုချပြတဲ့အခါမှာပို့ပြီးတော့စိတ်ဝင်စားဖို့ကောင်းမယ်တိတ်ထိတ်ရင်ဖို့ဖြစ်မယ်လို့မထင်ကြဘူးလားဟုတ်တာပေါ့ကောင်းတယ်ကွာအဲ့ဒီအချိန်လက်ခံနေမိုက်တယ်ကွာအားပြည့်တယ်ချက်ချက်ချက်ထောက်ခံတဲ့နေစဉ်းညံသွားတယ်โอเคအားလုံးသဘောတူကြပြီဝမ်းသာတယ်ဗျာဒါပေမဲ့ကျွန်တော်အစီအစဉ်ကမပြီးသေးဘူးလေအခုကျွန်တော်ပြောလိုက်တဲ့တောက်ကြနေ73ဆိုတာကအနောက်နိုင်ငံတွေကလက်ခံယုံကြည်ထားတဲ့ကန်ဆိုးမုံမောင်ကြတဲ့နေ့တနည်းအားဖြင့်ပြောရရင်မကောင်းဆွေးဝါးတွေရဲ့ဝိညာဉ်တွေထကြွတောင်းကျင်တဲ့နေ့အဲ့ဒီကိစ္စကိုစမ်းသပ်တာကအနောက်နိုင်ငံတွေရဲ့ယူဆကိုစမ်းသပ်တာကျွန်တော်ပြောပြဖို့ကြံနေတဲ့နောက်ထပ်စမ်းသပ်မဲ့စီနှစ်ခုကတော့တစ်ခုကအာရှတိုက်ကလူတွေတော်တော်များများလက်ခံထားကြတဲ့နံပါတ်၄ကဏ္ဍကိစ္စနဲ့ကျွန်တော်တို့မြန်မာနိုင်ငံကလူတွေယုံကြည်လက်ခံပြီးတော့ကြောက်လန့်နေကြတဲ့နံပါတ်၉ကဏ္ဍကိစ္စပဲနံပါတ်၄ကဏ္ဍရဲ့အကြောင်းကိုအရင်ပြောပြမယ်တရုတ်လူမျိုးတွေနဲ့ကိုရီးယားလူမျိုးတွေကနံပါတ်၄ကဏ္ဍကိုမကောင်းတဲ့ကဏ္ဍဖြစ်နေသတ်မှတ်ထားတယ်၄ကဏ္ဍရဲ့အတန်တွဲနဲ့လူတည်တဲ့အခါတုံးနဲ့တည်တဲ့အထွက်ကတူတူပဲလေးကနနဲ့ပတ်သက်ရင်သူတို့ကရှောင်ကြတယ်လို့ကျွန်တော်ကြားဘူးတယ်ဒါကြောင့်ကျွန်တော်ကအဲ့ဒီကိစ္စကိုစမ်းသပ်ချင်တာကြောင့်ကျွန်တော်အစီအစဉ်ထဲမှာတရားနဲ့၃ပိုင်းထိလို့ပြောထားတာတစ်တုံညာ၃ကပေါင်းရင်၄ရတယ်တခြားပေါင်းရင်၄ကနထွက်တယ်၂ရနဲ့၂ပိုင်းတော့ဘာလို့ရှိတယ်ဒါပေမဲ့ကျွန်တော်ကတရားနဲ့၃ပိုင်းကိုဘာလို့ရွေးလဲဆိုရင်တစ်တုံဆိုတဲ့ unlucky ကနပါနေတယ်အားလုံးအတန်အောင်မထွက်ကြပဲနဲ့ကျွန်တော်ပြောပြတဲ့ထဲမှာအာယုံရောက်နေကြတယ်ဒါကြောင့်ကျွန်တော်ကမဆုံးသေးတဲ့စီစဉ်ကိုထပ်ပြီးတော့ပြောပြတယ်နောက်ဆုံးကြံနေတဲ့ကိုကနန်းရာဇဝင်ကိုတော့အားလုံးသိချမယ်လို့ဆိုပါတယ်ဘာလို့လဲဆိုတော့အဲ့ဒီကိုကနန်းကကျွန်တော်တို့မြန်မာနိုင်ငံကလူတွေရဲ့အယူဆလို့ပြောမလားဒါမှမဟုတ်အစွဲလက်လို့ပဲပြောရမလားသိတော့သိကြတယ်မလားဒီလိုမေးလိုက်တော့သိတော့သိတယ်သိမပြေဆုံးဘူးနည်းနည်းမေ့နေတယ်ကိုလောင်ကိုဆိုလားဗီဒီယိုကားနံပါတ်လေးအဲ့ဒါတော့ကြည့်ဘူးလေကြာတော့ကြာနေပြီမင်းနေပြီကိုမင်းနေပဲဆက်ပြပါလို့ပြောတယ်ကျွန်တော်လည်းအဲ့ဒီကိုကနန်းရဲ့ရာဇဝင်ဘယ်ချိန်တုန်းကစပြီးဘာကြောင့်ဖြစ်ပေါ်လာလဲဆိုတာကိုအတိအကျမသိပေမဲ့ကျွန်တော်သိတာကတော့ကျွန်တော်မြန်မာနိုင်ငံကလူမျိုးတွေခရီးတွေဘာတွေသွားတဲ့ခါမှာ9ယောက်သွားရင်အန္တရာယ်ရှိတယ်လို့ယူဆကြလို့19ယောက်ဖြစ်နေရင်အဆင်ပြေတယ်တကယ်လို့9ယောက်ဖြစ်နေရင်ဘယ်တလုံးမှထဲ့တယ်ပြီယူရတယ်လို့ပြောတော့ကြာဖို့နောက်ဝအဖြစ်မှတ်မိတယ်။ဒါကြောင့်ကျွန်တော်တို့တိုင်းမင်ထားကြတယ်လို့ပဲတရေတစင်နဲ့ပတ်သက်ပြီးပစ္စည်းကိရိယာအဆောင်နဲ့ပွေဥရဆန်းသက်ကြမယ်အကြီးကြီးလောက်ကြမယ်ကိစ္စမှာအဲ့လိုလိုအများစိတ်ဝင်စားပြီးကြောက်လန့်နေကြတဲ့နေ့ရက်တွေကဏ္ဍနံပါတ်တွေကိုပါထည့်ပြီးဆန်းသက်ပြီးမှတ်တမ်းတင်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဆန်းသက်မှုကြီးကကံကောင်းရင်ကဘာတောင်ကျော်သွားနိုင်တယ်လို့ကျွန်တော်ကကျွန်တော်ကိုမှတ်တမ်းတင်ပြီးရင်အဲ့ဒီမှတ်တမ်းတွေကိုစကိုင်းနဲ့ကိုအရင်ပြကြည့်မယ်သူတို့သဘောတူရင်မြန်မာတိုင်းနိုင်ငံလုံးကိုလွှင့်ပြီးအင်္ဂလိပ်စာတန်းထုတ်ပြီးတော့ YouTube မှာပါတင်ဖို့ထိစဉ်းစားထားပေးတာအဲ့ဒါအဖွဲ့ဝင်တွေရဲ့သဘောတူတယ်မတူဘူးဆိုတဲ့စာနာကိုသိချင်တယ်နေဦးငါတို့
အခုမင်းပြပြတဲ့စီစဉ်ကအရန်ကောင်းတယ်လို့အရန်လဲအန်ရည်များမနေဘူးလားမတော်လို့တစ်ခုဖြစ်သွားရင်ဘယ်လိုများလုပ်မလဲစပုံစားဦးလေးကြီးကအရင်ဆုံးပြောပြလာတာကြောင့်ဟုတ်ပါတယ်ဦးလေးဦးလေးပြောတယ်လို့အရန်ကိုအန်ရည်များပြီးတော့စွန့်စွန့်ဆဆလုပ်ရမယ့်ကိစ္စပါထိမှန်မထားတဲ့ကိစ္စတွေဘယ်အတိုင်းထားပြီးဖြစ်လာမယ်ဆိုတာကိုလည်းကြုံမသိနိုင်ဘူးဆိုတော့စကားကောင်ပြောရရင်အသက်အန်ရည်အထိဆုံးရတယ်အဲ့ဒါကြောင့်ဒီစီစဉ်မှာပါဝင်ကြဖို့အတင်းအကျပ်မတိုက်တော့ဘူးမိမိစံနာလျောက်ပါဝင်မယ်ဆိုရင်လည်းမိမိရဲ့သဘောစံနာလျောက်ဒီစီစဉ်မှာစိတ်တူကိုယ်တူပူပေါင်းပါဝင်ခဲ့လေဖြစ်ပေါ်လာမယ့်မိသည့်ကိစ္စကိုမစိုးတခြားလူနဲ့လုံးဝသက်ဆိုင်ခြင်းမရှိကြောင်းလက်မှတ်ထိုးပေးကြဖို့လည်းစိတ်ကူးထားပါရယ်ကောင်းတယ်ကိုမင်းနေကျွန်တော်ကတော့အယုံကြည်မရှိဘူးဗျကြောက်လည်းမကြောက်တတ်ဘူးကိုမင်းနေရဲ့စီစဉ်ကိုကျွန်တော်ပါမယ်ဟုတ်တယ်ကျွန်တော်လည်းပါမယ်ငါလည်းပါမယ်ကွာစိတ်တူကိုယ်တူဝါသနာတူတွေလုံငယ်စုဖွဲ့လာတဲ့အဖွဲ့လေးမျိုးလို့လက်မခံတဲ့သူမရှိအောင်တက်ကြွနေကြတယ်။ခပ်ပြီး။သွားမှာကကိုရောက်ဆိုတော့တယောက်ကနေခဲ့မှရမှာ။ကျွန်တော်ကတော့တယောက်ထဲသောမိန်ကလေးဖြစ်သူကိုနေခဲ့စေခြင်းနဲ့အခုသွားမယ့်ခီးကအရန်ကိုအန်ရည်များတာကြောင့်ကျေးဇူးပြုပြီးတော့နေခဲ့ပြီးပါလား။ဟုတ်တယ်ညီမလေး။ညီမလေးနေခဲ့တဲ့နေ။ဟုတ်တယ်တင်ငယ်ချင်းနေခဲ့တဲ့နေ။ကောင်းပြီအားလုံးကနေခဲ့ပါဆိုတော့နေခဲ့ပါမယ်အမှန်တော့ကျမလည်းလိုက်ခဲ့ခြင်းနဲ့အခုကကိုမင်းကိုယ်တိုင်ကရောတခြားသူတွေကပါနေခဲ့စေခြင်းနဲ့ဆိုတော့နေခဲ့ပြီပါမယ်ကျမကြောက်လို့နေခဲ့တာမဟုတ်ဘူးနော်ကြည့်စုပါတိပါလေဟာညီမလေးမကြောက်တာတိပါလေအနစ်နာခံပေးလို့လဲကျေးဇူးတင်ပါတယ်ဒီလိုနဲ့17လပိုင်း23ရက်နေ့အတွက်အဆဆရရပြင်ဆင်နေယူသွားမယ့်ကကလူ9ယောက်ဆန်းနဲ့အာရာဖတ်ကောင်းပါမှာအလင်းအားကောင်းတဲ့ဆက်လိုက်မိလေးလုံးအရှင်းအောင်တောင်းပြပါတက်ထားတယ်။ကောင်းမမို့တောင်းဝင်ကိုတော့စပွန်ဆာဦးလေးကြီးရဲ့တူအကိုကြီးကတောင်းဝင်ယူတယ်။ကင်မရာနဲ့စိတ်တိုင်းကြမှတ်တမ်းတင်ခြင်းကိုတော့ကျွန်တော်မင်းနေအမွှားနှစ်ကောင်နဲ့တခြားတန်ငယ်ချင်းတယောက်ကတောင်းဝင်ယူတယ်။ကင်မရာရိုက်ပုံရိုက်ပြီးယူစားတွေကိုလေ့လာဖို့ရက်တိုသင်တန်းမှာတက်တယ်။ကျွန်တော်ကအဓိကရိုက်ကူးမှဖြစ်ပေမဲ့ကျွန်တော်ကပဲပရီဇန်တာဖြစ်နေတောင်းဝင်ယူတာ။အတန်ကြီးပါဖမ်းမှုအတန်ပန်းဆက်တွေဒဲတွေလောင်းခေါ်ဖို့အတန်ကြီးကျဲအော်လို့ရမယ့်စပီကာနဲ့တခြားလိုအပ်တဲ့ဆက်တွေကိုတခြားသူတွေကတောင်းဝန်ယူခိုင်းတာတယ်ကာဝကနေတရေဆားခေါ်တဲ့အချိန်မှာအမဲသားစိတ်နေပြချဖို့အတွက်တယောက်ကကားတကားကိုအဖွင့်ပေးလို့ဖို့ကတယောက်ဆက်တဲ့ဖြင့်တာဝန်အသေးသေးယူတယ်စည်ရင်းလေးလောက်ကလေးကကြိုတင်လေ့ကျင့်ထားတယ်အမဲသားကတော့ဆက်သုံးရက်နေ့နေ့လယ်မှာအမဲပေါ်တဲ့အချိန်ကနေဆက်ပိတ်တာလာပို့ပေးဖို့တရားမှလိုက်တယ်စတုံရနေ့ည8နာရီမှာလူစုဖို့စုရဖြစ်နေစပွန်ဆာဦးလေးကြီးရဲ့ channel ကိုချိန်ထားလိုက်ကြတယ်စတုံရည9နာရီလောက်မှလှုပ်လဲဆုံးကားပေါ်တင်ပြီးသွားမယ့်ပစ္စည်းတွေတေချာစစ်တယ်ပြီးတော့သွားတယ်စပွန်ဆာဦးလေးကြီးမှာပဲအားလုံးအေးဆေးစားတော့ပြီးည10နာရီမှာထွက်ခဲ့တယ်ကားကို channel ကမထွက်ခင်ကတည်းကမှတ်တမ်းနဲ့ဗီဒီယိုစိုက်ရိုက်တယ်ကျွန်တော်တို့တရေမကြောက်သူတွေဖွဲ့ရဲ့အများလမ်းပေါ်မှာတရေခေါ်တဲ့ညဆိုတဲ့မှတ်တမ်းကိုစတင်လိုက်ပါပြီပါဝင်သူဖွဲ့အားလုံးကဘယ်သူဘဝဆိုပြီးတယောက်ချင်းမိတ်ဆက်မှတ်တမ်းတင်နေပြီးတော့စထွက်တယ်။အမြန်လမ်းကိုမရောက်ခင်လမ်းတစ်လျှောက်မှလည်းလမ်းတွေကိုအခုဆိုအချိန်ဘလောက်မှကျွန်တော်ရောက်နေတာဘယ်နေရာဖြစ်ပါတယ်။ဘာညာဆိုပြီးမှတ်တမ်းတင်နေလုံးမဲ့အစီအစဉ်သိစိတ်ကိုလည်းကားပေါ်မှာပဲဗီဒီယိုမှတ်တမ်းတင်ပြီးတော့ရှင်းပြတယ်။အမြန်လမ်းရန်ကုန်ကထွက်တိုးကိတ်ကိုရောက်တော့ည7နာရီထိုးဖို့အတွက်10မိနစ်လိုဖြစ်နေပြီ။တမင်ကားရှင်းမှတ်ချိန်ကိုရွေးထားတာဖြစ်လို့ကျွန်တော်အဖွဲအမြန်လမ်းပေါ်ရောက်တဲ့ချိန်မှာကားကအတော့ကိုရှင်းနေပြီ။အော်ပြောဖို့တခုကြံခဲ့တယ်။အမေသားပြချပြီးတရေတွေကိုစခွန်မနေရကမိုင်းတိုင်း20ခန်းနဲ့စမယ်။ကျွန်တော်တို့ခီးဆုံးကတော့မိုင်းတိုင်း100နဲ့တော့ဒီလိုနဲ့အမြန်လမ်းတစ်လျှောက်ကိုမောင်းလာတာမိုင်းတိုင်း20ကိုရောက်တော့ကားခဏရဲ့အောက်ဆင်းကြပြီးအပေါက်ပါသွား။ကားခေါင်မပေါ်ကမီးစလိုက်တွေစဖွင့်နေ။ကျွန်တော်လည်းမှတ်တမ်းနေနေမှာကျွန်တော်အဖွဲအခုဆိုရင်မိုင်းတဲ့နေဆက်ကိုရောင်းနေပါပြီခဏနေတာနဲ့ကျွန်တော်တို့စီစဉ်ထားတဲ့အတိုင်းတရေတွေစခေါ်ပါတော့မယ်မှတ်တဲ့နေပြီးတော့အားလုံးကားဝကိုပြန်တက်တယ်နေရာယူတယ်ပြောဖို့နောက်တစ်ခုကျန်တာကအခုမှသတိရတယ်အကြီးစင်စင်ကကားပြတိကားကိုဖွင့်ပြီးအမဲသားပြချဖို့နောက်ပိုင်းကျတော့ကားနောက်ပိုင်းကနေမှန်ကအကြီးမဟုတ်လို့ကင်မရာရရတာအဆင်မပြေတာကြောင့်အနောက်မှန်ကိုဖြုတ်ထားခဲ့တယ်အမဲသားတွေကိုလည်းကားနောက်ကနေကားပြေးပြတဲ့မောင်တွေကပါပြချဖို့စီစဉ်ပြောင်းနေကားနောက်ပိုင်းကနေ
မှတ်တမ်းတွေမှာကျွန်တော်နဲ့အမှားနဲ့ကောင်းကျွန်တော်ကဗီဒီယိုမှတ်တမ်းတင်မဲ့သူကင်မရာမှတ်တမ်းကကားပြေပညာကိုဗီဒီယိုမှတ်တမ်းတင်မယ်သူ့နေရာနဲ့သူအားလုံးနေရာယူပြီးကားခေါင်းမပုံမှာလဲအရှင်းနဲ့နောက်ကိုသေချာချင်းရတဲ့ဗီဒီယိုကင်မရာနှလုံးကတက်ထားတယ်ကားမှာအော်တိုပါတဲ့ဘလက်ပေါက်ကင်မရာနဲ့ဆိုကင်မရာကြီးပဲ6လုံးထပ်ပုံစရာနဲ့ကင်မရာက3လုံးအားလုံး ready ဖြစ်ကုန်ပြီကဲအားလုံး ready ဆိုရင်စမယ်အမေသားတွေစပြီးပြချလိုက်တော့အခုကားကိုဖိဖိချင်းစမောင်းပါကျွန်တော်ကမင်းမြန်မောင်းဆိုမှမင်းမြန်မောင်းတော့ကိုအဲ့လိုပြောပြတာနဲ့အရင်ကတည်းကတွင်းထားတဲ့တန်ကိုစပီကာကနေအသက်ကြက်ကြက်ဖွင့်လိုက်တယ်အမြန်လမ်းပေါ်မှာရှိနေကြတဲ့မကြုံမလို့သူအပေါင်းကိုဖိတ်ခေါ်ပါတယ်ကျွန်တော်တို့အစာကျွေးမလို့စားခြင်းနဲ့သူတွေကျွန်တော်တို့ကားနောက်ကနေလိုက်ခဲ့ကြပါတရေပိတ်ကိုတန်ကအဆက်မပြတ်ထွက်ပေါ်လာတယ်ကျွန်တော်ပါဝင်အားလင်းရင်ကုန်နေပြီစိတ်လှုပ်ရှားပြီးပဝန်းကျင်ကိုမျက်ခြေမပြတ်စောင့်ကြည့်နေကြတာကားကိုကီလို90လောက်နဲ့ထိုင်မောင်းလာခဲ့ရင်လက်လက်ဆက်ဆက်သွေးညင်နံပါရနေတဲ့အမဲသားတွေကိုစတင်ပစ်ချလာခဲ့ရအတန်နဲ့လေအဆက်မပြတ်ခေါ်ပြီးအမဲသားစင်းတွေကိုပစ်ချလာလိုက်တာ5မိနစ်တောင်ကြာမှမထင်ဘူးဟောဟောဆိုရဲတော်လေးတန်ကြီးကိုကြာပြီနားထဲမှာအုပ်ထွက်သွားတယ်ဇလန်တော်စပြီးအားလုံး ready နော်တက်နိုင်တယ်မြတ်မလွတ်တန်းတန်ရကြကျွန်တော်ကသတိပေးလိုက်တယ်ကားဘကစတိပီကာတန်ကိုပေးလိုက်တယ်ဟောတော်တော်ဦးနဲ့ကြားနေရတဲ့တန်တွေကကျွန်တော်ကားရဲ့အရက်လေးမျက်နှာဘက်ကနေကားစီကိုလာနေကြတဲ့တန်တွေလို့ယူဆရတယ်ဘာတန်ကြီးလို့သိချာမသိပေမဲ့ကျွန်တော်စီထဲမှာတော့အစာကျူးကိုဖိတ်ခေါ်လိုက်တဲ့တန်နဲ့လက်ဆက်ဆက်မဲသားစင်းရဲ့သွေးညင်ရလို့ရပြီပျော်ပြီးတော့ပြေးလာကြလို့ထင်တာအတန်တွေစားကြပြီမဲအကောင်ထဲတော့ချက်ချင်းမမြင်ရသေးဘူးအတန်ကြလိုက်ခရေကနှလုံးခုန်တဲ့အရန်ကိုမြင်လာတယ်စိတ်သိမ်းမှုညင်းနေပါထလာတယ်တရေတစီနဲ့ပတ်သက်ပြီးအတွေ့အကြုံအများကြီးရှိထားဖို့သူတရေမကြောက်တဲ့ကျွန်တော်တော့စိုးရင်စိတ်တွေဝင်လာပြီးတော့စိတ်ထဲမှာနည်းနည်းလေးလန်လာတယ်ဟာဟုတ်မဟုတ်မတွေ့ပြီဗျလိုက်လာနေကြပြီစိုးရင်စိတ်ကြောင့်အတွေးလုံးပြီးသတိခဏလွတ်သွားမိချိန်မှာကျွန်တော်ဘေးကအမော်တာကောင်ကထောက်လိုက်တဲ့တန်ကြောင့်သတိဝင်လာပြီးတော့သူ့လက်ညှိုးထိုးတဲ့ကားနောက်ဘက်ကိုလမ်းကြည့်မိတယ်။ဟာဟုတ်တယ်ဟုတ်တယ်လာနေကြပြီမကြောက်နဲ့နော်သိကြရကြအကိုကြီးကားကိုနည်းနည်းလေးမြန်ပေးပါသူတို့လိုက်လာနေတာတော်တော်မြန်နေပြီကျွန်တော်လှမ်းကြည့်လိုက်တော့ကုန်းကုန်းကွက်ကွက်နဲ့ကျွန်တော်တို့ကားဘောကပစ်ချတဲ့အမဲသားတွေကိုအလူရဲကောက်စားပြီးတော့ထပ်ပြေးလာလိုက်ထပ်ကောက်စားလိုက်နဲ့နောက်ကပါလာတဲ့မမကြီးတုံးကောင်ကျွန်တော်စိတ်ထဲမှာတော်တော်ကိုပြောသွားတယ်ကျွန်တော်စဉ်းစားထားသလိုကွက်တီဖြစ်နေပြီဘေးကအမှားတကောင်ကလည်းတော်တော်ကိုပြောနေတယ်မိုက်တယ်ကွာဟေးရှင်းနေတာပဲလို့တော့ဗစက်ကပြောပြီးဦးမြူးနေတာထိုးထားတဲ့ဆက်လိုက်မိအောင်ကြောင့်ကားရဲ့နောက်ဂိုက်တရားရှိမရှိလောက်မှာအလူရဲပြေးလိုက်ကောက်နေတဲ့သေရဲတုံးကောင်ကိုအရှင်းကြီးမြင်နေရတယ်အမဲသားတို့လည်းကိုအလူရဲပြေးကောက်လိုက်ဗစက်ထိထဲလိုက်နေအချင်းချင်းတိုက်မိလို့လဲကြသွားလိုက်ပြန်ထပြေးလာလိုက်တွန်းထုတ်လိုက်နဲ့ပြေးလာနေကြတဲ့တရေတွေကိုကြည့်ရတာတရေဘူးတွေကတကကြည့်ရတဲ့အတိုင်းပဲဟာလေးကောင်ဖြစ်သွားပြီဟာငါးကောင်တဖြည်းဖြည်းများလာနေပြီအကိုကားကိုထပ်မြန်အောင်မြတ်သူတို့နေလာပြီအမဲသားပြေးချတဲ့ဖွဲ့ထိန်ချတော့ကုန်းမသွားစေနဲ့နောက်ကလိုက်လာကြတဲ့တရေတွေကိုကြည့်ပြီးတော့အားလုံးကိုသတိပေးရတယ်ဒီချိန်မှာပဲဟာဘေးမှာကားဘေးမှာတယောက်ကထားဩတယ်ပါလေဟာဟာဟာဘေးမှာခလေးတရေတွေခလေးတရေတွေထင်းနေပြေးလိုက်နေကြပြီအေးဒါဆိုတိတ်ချရိုက်ထားတော့အမေသားတောင်းနေတယ်ဗျခလေးတွေဖြန့်ပြီးပြေးလာနေပြီအေးအေးပြေးချပေးလိုက်အကိုကားကိုကားကိုအရှင်နည်းနည်းတည်းဘယ်လောက်ရှိသွားပြီလဲ80ကြီးလေးမိုင်းနိုင်ကောမိုင်းနိုင်က35ကြီးဟာโอเคဗျာတိတ်ထားမအောင်တော့အချိန်နဲ့မကောင်းရင်ကျွန်တော်ထပ်ပြောမယ်အရှင်သာထပ်တင်အေးညီစစ်ချာတော်တော်များနေပြီနောက်မှပါပြေးလိုက်နေတာစိတ်ကောင်မကားတော့ဘူးပြေးချပေးနေတဲ့အမေသားကိုလူကောက်သူကောက်တချို့ကသူတက်ငါမြန်အောင်ပြေးနေကားနာထိရောက်အောင်ကြိုးစားနေကြတယ်ဟာလက်ကြီးလက်ကြီးတွေအမလီပြေးလိုက်နေကြရင်လည်းလက်ကြီးတွေကရှည်ထွက်လာပြီးလက်ရှိကြီးတွေကကားနာထိကတ်လာတယ်လက်တင်မဟုတ်ခြေထောက်တွေကလည်းရှည်ထွက်နေကြတယ်အကောင်တိုင်တော့မဟုတ်ဘူးတချို့အကောင်တွေသာဖြစ်ပြီးရှည်လျားလွန်းလာတဲ့လက်တန်ခြေတန်နဲ့တူတူဝါဒပြန်စားလောင်မြင့်သွားတဲ့အကောင်လေးခနာကိုလေးကလည်းဘောလုံးကြီးတစ်လုံးလုံးလိမ့်ပြီးပြေးလာနေတာအကောင်ကြီးတည်ရည်တမျှများနဲ့ပ
တွေ့လောက်ကြနေတဲ့ရှာတွေမိရဲတောက်ပါတဲ့မျက်လုံးတွေခန္ဓာကိုယ်အစိပ်ပိုင်းအပြည့်အစုံပဲရှိတဲ့တရေတွေအတော်ကိုဆုံးနေပြီများသောအားဖြင့်လမ်းမင်မဆက်ကြတော့ဘူးဟိုဘက်လမ်းမတောင်ပြေးလိုက်နေကြတာအကိုကီလိုတရာထိမောင်းတော့ဗျာအချိန်နဲ့မကောင်းတော့ဘူးစိုးရင်စိတ်ဝင်လာတာကြောင့်ကားကိုထပ်မြန်ခိုင်းရတယ်တရေတိတာမိလာရင်ဆိုတဲ့အတွေ့အကြုံအေးညီဟုတ်ဟာအကိုဖားပြတာလေမသိဘူးကွာကားခေါင်ဘူကတန်းတခုမှပြုတ်ကျခဲ့တာလားမဟုတ်လားဘူးတကောင်းကောင်းခုံချတာဖြစ်မယ်ဟင်အဲ့လိုကြီးလားအကိုလက်ကြီးတွေနေလာပြီဗျာမိတော့မယ်ကျွန်တော်ကြောက်လာပြီဘယ်လိုလုပ်မလဲကားဘောကပြုတ်ကျတဲ့ညောင်းဖားပြတာလေမေးရင်နဲ့ကားရှိဘက်ကိုလှည့်ပြီးကြည့်တော့ငဘေးကအမွားတကောင်တန်းချောင်းကျွန်တော်ကားနောက်ကိုလက်ကြည့်မိတယ်။အော်အမလေးဗျာ။တွေ့လိုက်ရတဲ့မြင်ကွင်းကြောင့်လက်ပြီးတော့ရောင်ပြီးတော့အောင်းမိသွားတယ်။ဆယ်ပြီးကွာလောက်ထိကြောက်နေတဲ့လက်မကြီးတွေကဆဲချောင်းကြော်မယ်။အမဲသားပြစ်ချတာကိုကားလမ်းပေါ်အကြတာမဆောင်တော့ပဲအလူရက်ကိုလိုက်လို့နေကြတဲ့ဒီမြင်ကွင်းကိုမြင်လိုက်ရတာကြောင့်တရေလုံးဝမကြောက်ဘူးလို့ကြွကြော်တာသူကျွန်တော်တော့လက်ပြီးတော့ဘာမှမပြောနိုင်မင်းနဲ့ကြောင်ကြည့်နေမိတယ်။အမလေးကျွန်တော်လက်ကိုရှာကြည့်နေလှမ်းရက်တယ်အမေသားပြေးချနေသူတယောက်ကထအော်လို့တရေဝင်လာပြီးကြည့်လိုက်တော့ကားခေါင်ဘူဘကနေတွဲလောင်းကျနေတဲ့ရှာကြီးကိုမြင်လိုက်ရတယ်ရုတ်တရက်လန့်ပြီးတော့ထိုင်ချမိသွားတယ်ဟန်ချက်ပြက်ပြီးလက်ထက်ကကင်မရာပြုတ်ချသွားတယ်ဟာကျသွားပြီကင်မရာကျသွားပြီပြောရင်းနဲ့ဘေးကိုလှည့်ကြည့်ပြီးတော့ကျွန်တော်နားမှာဘယ်သူမှမရှိတော့ဘူးဟင်လှည့်ကြည့်တော့အားလုံးရှိဘက်မှာစုပြုံထိုင်နေပြီးကြောက်နေကြတွေ့ရတယ်ကိုမင်းနေမြင်မြင်လားမမြင်လားတယောက်ကလှမ်းခေါ်တာကြောင့်တရေဝင်လာပြီးနောက်ဆုံးခန်းကနေအရှိခမ်းဘက်ကိုပြေးမလို့ကုန်းထားတော့ဟာလို့လုံးကြပါအောင်ငါချက်တော့ကိုဆွဲနေပြီဟာကားထိုင်ကောင်ကိုအားနဲ့ပြန်ဆွဲထားပြီးတော့အကွင့်တောင်းမိတယ်လိုက်ပလန်ချောင်းနဲ့ဆွဲနေလည်းမသိဘူးကျွန်တော်အားနဲ့မရဘူးအန်တတော်ကိုကြိတ်ပြီးတော့ဆွဲပြင်မယ်လေလက်အန်ကတိတ်နေပြီပီလိုတရာကျော်လုံးနဲ့မောင်းနေတဲ့ကားပေါ်ကနေပြုတ်ချသွားရင်တော့တည်ဖို့ကများတယ်ဒီချိန်မှာဒီမှာငင်းတို့ကမဲသားတွေပြစ်ချလိုက်မယ်ခြေတော့ကိုလှုပ်လိုက်လိုက်ဖမ်းရဆိုပြီးတော့တယောက်ကအော်ပြီးအမဲသားတွေထိထားတဲ့ဖော်ဖူတစ်ခုကိုပြစ်ချတယ်ချက်ချင်းဆိုသလိုကျွန်တော်ခြေတော့ကိုဆွဲထားတဲ့လက်တွေလှုပ်ပြလိုက်ကြတယ်ကားရှိပိုင်းကိုလေးပတ်ထောက်ပြီးတော့အမြန်သွားတယ်မိတဲ့လူကမိနေပြီကားမောင်းနေတဲ့အကိုကိုတစ်ချက်သတိထားပြီးကြည့်ပြီးတော့လက်မှတ်သွားတယ်ဟာအကိုသတိထားသတိထားလို့အော်ပြီးတော့သတိပေးလိုက်မှစိတ်နဲ့လူပြန်ကတ်တော်ဝင်ရတယ်ဟေးဟေးကားရလာရမလားရောက်ပြီရောက်ပြီအဲ့လိုကြောင်တောင်နဲ့ပြန်မိတာမရက်နဲ့ကိုဆက်မအောင်သတိထားမောင်းတော့ကိုမြန်နိုင်သမျှမြင်မြန်မအမလေးအမေရေးခဲ့ပါဟင်ဘာဖြစ်တာလဲအမေရေးခဲ့ပါဆိုတဲ့တညာလက်ကြည့်မိတော့အမေသားဘူးတဘူးကိုလာဆွနေတဲ့လက်တွေကိုတွေ့ရတယ်ဟေးကောင်လေးလှုပ်ပစ်လိုက်တော့ကွာလှုပ်ပစ်လိုက်တော့အဲ့လိုပြောပြောဆိုနေကြောက်လန့်ပြီးအမေသားဘူးကိုပြန်ဆွဲထားတဲ့သူ့လက်ကိုဖြုတ်လိုက်ရတယ်လက်လေးအပြုတ်မှာမဲသားဘုကလက်မဲကြီးတွေနောက်ကိုပါသွားတယ်။လက်မဲဆွဲထားတဲ့ကောင်လေးတတိလစ်သွားပြန်နေ။ကားဘောမှာတတိရတဲ့လူဆိုလို့ကျွန်တော်နဲ့ကားမောင်းတဲ့ကိုပဲကျန်တော့တယ်။ကျန်တဲ့သူတွေကအကုန်လုံးလက်မဲတတိလစ်ကုန်ပြီ။ဘာရင်းကိုမြင်လို့မကြောက်တတ်သူတွေအကုန်လုံးမင်းနေကြလဲမသိတော့ဘူး။ဆင်းလဲမစင်းသားနိုင်။ကားကောင်ကန်းက driver ဘေးကကုန်ကိုရောက်သွားပြီးထိုင်နေရတယ်။ကားမောင်းတဲ့ကိုလည်းအကြောက်နိုင်လို့စိတ်နဲ့လူတိတ်ကပ်ပုံမရဘူး။ကားရှင်ကကီလို120ကျော်သွားလိုက်ပြန်ကျသွားလိုက်ဖြစ်နေတယ်ကားဘောပါလာတဲ့အမေသားလည်းကုန်ပြီကားရှိကန်ရောက်ပြီးနောက်ခန်းကလူတွေပြုတ်ချကြံခဲ့မှဆိုတာကြောင့်တစ်ချက်ပြန်လှည့်ကြည့်မိတော့ကားနောက်ခန်းတစ်ထီရောက်နေတဲ့တရေတုံးကောင်ကအမေသားပြစ်ချလိုက်တော့ကကြံခဲ့တဲ့သွေးဆက်တွေကိုလိုက်ပြီးရှာနေရတာတွေ့ရတယ်တကောင်ဆိုရင်မင်းနေတဲ့အမေသားပြစ်ချတဲ့ကောင်လေးတယောက်လက်ကိုရက်နေတာတွေ့ရတယ်ဟိုကောင်မင်းနေတာကန်ကောင်လို့မောင်ဟင်သူ့လက်ကိုလာရတာသာမြင်ရင်အသက်ပါထွက်သားနိုင်တော့တယ်ကျွန်တော်လည်းအဲ့ဒီမြင်ကွင်းကိုမြင်ပြီးတော့အသေးတွေဦးတွေကရတဲ့အထိဖြစ်လာပြီးချက်သိမ့်နေပေါ်ပြီးထလာတယ်ခဏကြာမှာတော့ဒုံဝုံဆိုတဲ့တန်းနဲ့တူနောက်ဆုံးတန်းကျွန်တော်တတိယလို့မျက်လုံးကိုဖွင့်ကြည့်တော့စေယုံတယုံရဲ့ထူးကျက်မဆောင်တွင်မှာလက်တစ်ဖက်ကလက်ထိတ်ကခန္ဓာရယ်အချင်းကနေလေတနားကြီးကျက်ကဆက်ချောင်းနဲ့ရောက်နေပြီကားမောက်ပြီးတော့စေယုံပေါ်ရောက်နေခြင်းဖြစ်တယ်နောက်မှပြန်ပြီးသိရတာက6ယောက်မှ2ယောက်တည်းကျွန်တော်ပါဝင်9ယောက်စေယုံရောက်နေတာ9ယောက်ထဲမှ3ယောက်ကတတိအရင်ပြန်ရနေပြီမဲ့ယူကြောင်ကြောင်ဖြစ်နေကြတယ်
ကျန်တဲ့၃ယောက်က၂ယောက်ကကျွန်တော်သတိပြန်ရပြီးအားလုံးအဆင်ပြေတဲ့အထိသတိမရသေးဘူးအချိန်နဲ့အတော်ဆိုးတယ်လို့သိရတယ်တယောက်ဆိုရင်ကျွန်တော်တစ်ချောင်းတောင်ဖြတ်လိုက်ရတယ်ကျွန်တော်နဲ့ကားမောင်းတဲ့ကောကအချိန်နဲ့အကောင်းဆုံးလို့သိရတယ်ကားလေပွင့်လာလို့မသေးကြခြင်းဖြစ်တယ်လို့သိရပြီးသူလည်းကျွန်တော်တို့လိုပဲလက်ထိတ်ခတ်ခံထားတယ်ကျွန်တော်တို့73ရက်ညမှာမှတ်တမ်းတင်ထားတဲ့ဗီဒီယိုမှတ်တမ်းတွေကလည်းပျောက်ဆုံးနေတယ်ရဲတွေကသူတို့တွေမသိမ်းထားဘူးလို့ဆိုရဲကျွန်တော်စေယုံကစင်လို့အမှုကိစ္စရင်ဆိုင်ပြီးတော့ဒီမတန်းတွေကိုရအောင်ပြန်ရှာမယ်လို့စိတ်ပိုင်းဖြတ်လိုက်ရတယ်ကျွန်တော်နဲ့ဝါဒနာတို့စိတ်တူကိုယ်တို့တငငချင်းနှစ်ယောက်ရဲ့အသက်၃ယောက်ရဲ့အုံနောက်တယောက်ရဲ့ခြေထောက်အဲ့ဒါနဲ့ရေမီရောက်ထားခဲ့ရတဲ့ဒီမတန်းတွေကိုကျွန်တော်ပြန်ရမှာဖြစ်မယ်မရခဲ့ဘူးဆိုရင်တော့နောက်ထပ်လူတွေရှာပြီးနောက်တစ်ခါထပ်ပြီးတော့စမ်းသပ်အောင်မှာဖြစ်ပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပြာလောကဆက်လက်ပြီးဆုံးပါပြီ။နာတော်တာစင်တို့ချစ်ပရိသတ်ကြီးလဲစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။မင်္ဂလာပါခင်ဗျာ။မော်စီစဉ်လေးခဏပြန်လဲကြိုဆိုလိုက်ပါရ။ဒီညတင်ဆက်ပေးမယ့်ပြာလောကဆက်လက်ကတော့နေပြောင်းနေတဲ့ယောကလေးဆိုရဲပြာလောကဆက်လက်ကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရ။မောင်ငယ်မောင်ငယ်မောင်ငယ်လေးရေတတိရလာပြီလားဟင်အလိုအမကအမကမတူပါလေကျွန်တော်ခါရောဘေးကနေဘလို့ဒီနေရာကိုရောက်လာတာလဲရေတယောက်အံ့အားတတဲ့နဲ့မေးသွားတယ်ဒါတော့နောက်တော့သိရမှာမောင်လေးရေရေတယောက်တည်တည်ချာချာပြန်စင်းစားမိလေစင်းစားလို့ကမရလေသူမရောက်ဘူးတဲ့နေရာလေးနဲ့သူမတွေ့ဘူးတဲ့လူပုံစံတွေကိုတွေ့နေရပြီ။ရှစ်ခေပုံစံအဝတ်အစားတွေနဲ့လူတွေကလမ်းမတစ်လျှောက်မှာသွားလာနေပြီ။သူတို့ရဲ့မျက်နှာတွေကလည်းပျော်ရွှင်ကြည်နိုးနေတယ်။ပွဲလန်းသဘင်တစ်ခုကိုသွားမယ်ဟန်ပန်မျိုးတွေဖြစ်နေပြီ။တုံးဆောင်လိုက်ပါအောင်ရှင်။အငွေတနောင်းထားနေတဲ့စားဝယ်တွေကအနံ့ရတာနဲ့ပင်သူ့ပိုက်ထဲကတခွခွနဲ့မြည်လာတယ်။ဟုတ်ဟုတ်ကဲ့မကျေးဇူးပါဗျာ။အပပသူ့ရှာဟုတ်တစ်ယောက်ရှိအကျော်ပေါင်းတစ်ထောင်တောင်စိတ်ထက်သွားသလားမှတ်ရတယ်။ရှက်တော့မရှက်နိုင်တော့ပဲနဲ့ငန်းမရစားတောင်းမိနေပြီ။ဘိုက်ထဲကလည်းအရန်ကိုစားတောင်းနေတာ။ဖြည်းဖြည်းသုံးဆောင်မှမောင်းငယ်။သူ့ဘေးကထိုင်ကြည့်နေတဲ့အမျိုးမင်းမသိထူးဆန်းတဲ့ပုံရတဲ့အမျိုးသမီးငယ်ကပြောတာကြောင့်ဟဲ့စားလို့ကောင်းလို့ပါမရဲ့။ဒါနဲ့အမရဲ့အမီလေးများတီးခွင့်ရမလားနန်းရွှေစင်မရှင်မောင်ငယ်လေးနဲ့အတိတ်ကကံအကြောင်းပါလာလို့အခုလိုဆုံတွေ့ရတာပါအမားတို့ရဲ့နေရာလေးမှာရှိနေတော့အဲ့ဝကြည့်ဖို့မရစေအမျိုးသမီးကအဲ့လိုပြောတဲ့ခါမှာတော့ကျွန်တော်လည်းထူးဆန်းနေတာမှာကျွန်တော်မှတ်ညာတွေဘယ်ကိုဘယ်လိုရောက်ကုန်ပြီလဲမသိတော့ဘူးဗျာဒီနေရာကိုလည်းဘယ်လိုများရောက်လာရတာလဲဓာရီကိုခဏထားလိုက်ပါလူလေးမြေလေးမြေလေးနန်းရွှေစင်ဘဘာတို့ရွာလေးကိုအလေရောက်လာတဲ့လူလေးကိုရွာနှံ့ကိုလိုက်ပြလိုက်ပါအောင်ကွယ်မုတ်စိတ်ဖြူုံနဲ့သဘောမနှောကောင်းမွန်ရတဲ့အဖိုးကြီးတူကဝင်ပြောလိုက်ခြင်းဖြစ်တယ်ဒါကအမရဲ့အဖိုးလေးမောင်ငယ်လေးအမတို့ကမေးဖို့နှစ်ယောက်အတူနေကြတာနန်းရွှေစင်ကအဲ့လိုပြောလိုက်တဲ့အခါသဘောကောင်းမွန်ရတဲ့အဖိုးကရေအေးကိုပြုံးမိကြည့်တယ်အပိမှန်ပြုတဲ့သဘောမျိုးနဲ့ကောင်းတဆဆိတ်လဲနှိမ်ပြလိုက်တယ်။အဖရေသမီးတို့မောင်နှမနှစ်ယောက်ရွာထဲကိုခဏသွားလိုက်ဦးမယ်နော်။သူတို့နှစ်ယောက်အဖိုးကိုခွင်တောင်းပြီးရွာလေးထဲကိုထွက်လာခဲ့ကြတယ်။ရွာလမ်းမကြီးရဲ့လမ်းဘေးဝန်းရံတစ်ချောင်းမှာတော့အရန်ကိုအင်မတန်မှလှပတဲ့မိဒန်ကြီးတွေကိုအစီရင်ထိုးထားကြပြီးတော့တောက်ပြောင်လှပတဲ့အဝတ်စားကိုစီဝတ်စားထားတဲ့လူများစွာကလည်းသွားလာလှုပ်ရှားနေကြတယ်။အင်ကြီးတွေကလည်းသူတခါမှမတွေ့မမြင်ဘူးတဲ့ပုံစံနဲ့တိဆောက်ထထကိုတွေ့ရပြီးလှပတဲ့ပန်းမျိုးစုံတွေနဲ့ပွင့်ဖူးနေကြတဲ့ပန်းညာကြီးတွေရဲ့လက်မှာလူတချို့ကပျော်ရွှင်မြူးတူးစွာနဲ့ကားခုန်နေကြတယ်။ရေးတရားမင်းတွေ့တဲ့မြထူးဆန်းနေဖြစ်နေပြီးအမတို့ရွာလေးကအပူပင်အတောက်ကိုကင်းတဲ့ပုံမှန်တော့လူတွေအားလုံးလိုကြည့်ရတာအမြဲတမ်းပျော်ရွှင်နေတဲ့ပုံမှန်မှာ
ဒါကလည်းမောင်ငယ်လေးသူ့အကြောင်းနဲ့သူဖြစ်လာကြတာပဲလေနန်းရွှေစင်ကအဲ့လိုပြောလိုက်တာကြောင့်နားမလည်ဘူးမှအမဘာကိုပြောတာလဲဩအချိန်တန်တော့မောင်လေးသိရမှာပါလာလာမောင်လေးအမတို့မောင်တို့မနဲ့အောင်ဟိုနေရာကကပွဲလေးကိုတွားကြည့်ရအောင်နန်းရွှေစင်ပြောတဲ့နေရာကိုသူ့လှမ်းကြည့်တော့နန်းတော်ကြီးလိုလိုအဆောက်အဦတစ်ခုထဲမှာငင်းငင်းညောင်ကပြနေကြတဲ့နှစ်သမီးလေးတွေနှစ်သားလေးတွေလိုပဲအရန်ကိုလှပါတဲ့ကချီတဲလေးတည်းရဲ့ဟန်ပန်ကိုလှမ်းမြင်ရတယ်။အမဒါကလေဟိုဟိုကျွန်တော်ကြားဘူးတဲ့နှက်ပြင်းများလား။ရေအေးရဲ့အံ့ဩသွားတဲ့ဟန်ကိုကြည့်ပြီးတော့ဟုတ်တော့ဟုတ်ပါတယ်မောင်ငယ်လေးရဲ့ဒါပေမဲ့လေအတိကျတော့မဟုတ်ဘူးကွယ်။ဗျာဘလို့အမအမပြောတာကလေဗျာရေတယောက်တင်နေရလေးကိုစောက်ခရေကအထူးဆန်းတကြီးဖြစ်နေတယ်။အခုလေနန်းရွှေစင်ကဘာကိုဆိုလိုလိုဆိုလိုမှမသိသူ့စိတ်ထဲမှာတွေးမိတာကတော့ဒီနေရာကလူတွေပြောနေတဲ့အပူဝင်ရှိပုံမရအမြဲတမ်းပျော်ရွှင်နေပုံရတဲ့နေပြည်လိုထင်မှတ်တာပြီးတော့သူတို့ခံစားနေရတဲ့စီစဉ်တွေကိုကြည့်ပြီးတော့လဲထူးဆန်းတဲ့ရွာလေးလို့ထင်မှတ်မိတယ်သူတို့နှစ်ယောက်ကကာဝန်းနေရာလေးကိုရောက်လာတယ်တီးခလိုက်တဲ့ဂီတတန်တွေကညံ့ညောလုံးနေသူ့ရဲ့အကြောအယုံတစ်ခုလုံးဒီဂီတတန်လေးရဲ့နောက်မှာလွင်ငေါသွားရောမကပဲနဲ့ကားချီတဲ့တည်းရဲ့စီချက်တဲ့နဲ့ညီလှုပ်ရှားရိမ့်ွက်နေတဲ့ဟန်ပုံမျိုးကြီးတွေကသူ့မျက်လုံးရဲ့အမြင်အာရုံတွေကိုဒီနေရာလေးကနေမှကွာနိုင်အောင်ညှို့ငင်ထားကြတယ်။မောင်ငယ်မောင်ငယ်လေးအမားတို့ပြန်ကြရအောင်လေ။ကိုကြီးတယောက်အတီးမို့ကားခုံလေးပေါ်မှာအာရုံစိတ်ဝင်စားနေတော့နန်းရွှေစင်ကအဲ့လိုပြောလိုက်တယ်။ကျွန်တော်မပြောင်းနေဘူးမောင်ငယ်ဒီမကကာဝဲကတတော်ကိုကြည်ကောင်းနေတာရေအေးရဲ့ပြောကြောင်းမယ်မပြန်လို့မရတော့ဘူးလေမောင်လေးအမတို့ကသူ့အချိန်ရောက်တော့မယ်ဘသူ့အချိန်လဲမဒီလိုသူတို့နှစ်ယောက်စကားပြောပြီးတော့အခြေတင်ပြောနေတော့ရွာငယ်လေးတစ်ယောက်လုံးကဖုံးလန်းသွားတဲ့ထူးဆန်းတဲ့အတန်ကြီးတွေထွက်ပေါ်လာတယ်အချိန်ကြာတော့မယ်ဟေ့မင်းတို့အချိန်နီးကပ်နေပြီလာကြဟေ့လာကြနတ်သမီးကဝဲလိုပဲအရန်ပြော်စရာကောင်းတဲ့ဒီကဝဲလေးကတိတ်ဆိတ်သွားတယ်လို့ပဲဒီကဝဲမှာရှိတဲ့လူပေါင်းကဒီအတန်ကြီးကိုကြားတဲ့ခါမှာအိုးအလိုလေးအချိန်ကြာတော့မှာပါလားကဝဲတစ်ခုလုံးရုတ်တရက်တီတိုတီတိုတန်တွေဖုံးလန်းသွားတယ်လမ်းမထက်နေရာတွေပန်းဝင်ရင်ထဲမှာရှောက်သွားနေကြတဲ့သူတွေသူတို့ရဲ့လက်ရှိပျော်ရွှင်ခံစားနေရတဲ့ပျော်ရွှင်မှုတွေရုတ်တရက်ပျောက်ကွယ်သွားကြပုံပေါ်တာကိုရည်ရည်တရာတွေ့လိုက်ရတယ်ကာဝဲမှာကနေကြတဲ့ကချီတဲ့တွေကပါရုတ်တရက်ဆိုသလိုပျောက်ကွယ်တကုန်နေလာလာမောင်လေးမြင်မြင်လားနန်းရွှေစင်တယောက်မပြေးုံတည်းမဲ့ခက်မမြန်လေးရှောင်နေတာကြောင့်ရေအေးလေးသူ့နောက်ကနေမနှေးကိုမှီအောင်လိုက်ရတယ်ရေအေးကသူ့မနောက်ကအမေလိုက်ရင်လည်းဘေးဘီဝရကိုအကဲခတ်ကြည့်မိတော့သူ့ရောင်းနေခဲ့တဲ့ပြောစရာကောင်းတဲ့နေရာလေးကလူတွေရဲ့မျက်နှာတွေကအခုချိန်မှာတော့ကြောက်ရွံ့ညှုံးငယ်စွာရှိနေပြီးဒီတန်းကြီးထွက်ပေါ်လာရကနေအဲ့ဒီနေရာကိုတရွေ့နဲ့ငုံညင်ကောင်းလေးလို့တွားလာနေကြတယ်။မောင်ငယ်လေးအမားတို့အိမ်နေရာလေးကနေစောင့်နေတော့ပြောလဲပြောပြီးတဲ့နောက်နန်းရွှေစင်တို့မြေဖို့နှစ်ယောက်လည်းအဲ့ဒီနေရာကိုတရွေ့တွားနေကြတယ်။လူအကြီးနောက်ကနေတန်းစီပြီးတော့လိုက်ပါသွားတာကိုလည်းသူတွေ့လိုက်ရတယ်။ဟာဘာလဲကွာငါတကူးကိုတီးအောင်လုံးမဖြစ်တော့မယ်။ရေးတယောက်အဲ့လိုတပြင်းချပြီးတော့သူ့ကိုယ်သူလည်းတတိပေးလိုက်တယ်ထူးဆန်းတဲ့ရွာလေးတွင်ကလူတွေကတရွေ့ရွေ့နဲ့တွားနေကြတဲ့ဒီနေရာလေးရဲ့နောက်ကိုတောင်ကုန်းကြီးတစ်ခုပေါ်ကိုဒီလူတွေကတရွေ့တက်သွားကြတယ်။ရေးလေသူတို့ရဲ့နောက်ကခက်ခက်ကွာနေရာလေးကနေလိုက်ပါသွားတယ်။စင်းလာခဲ့ကြဟေ့စင်းလာခဲ့ကြတော့မင်းတို့အချိန်ကျပြီ။တောင်ကုန်းတစ်ခုလုံးအတန်ကြီးတို့နဲ့ထမှန်ဖုံးလွှမ်းသွားတယ်။ထူးဆန်းတဲ့ရွာလေးတွင်ကလူတွေကတောင်အောက်ကိုရောက်အောင်ဆင်းသွားကြတယ်။သူလည်းအဲ့လူတွေဆင်းသွားတဲ့တောင်ကုန်းအောက်ကိုကြည့်မိတော့ဟာအမလေးလမ်းပြီးတော့အထိတ်တလန့်အောင်အော်သွားမိတယ်။လူတချို့ကအလျင်ကြီးကြီးလောင်ကျွမ်းနေတဲ့တံပိုးပြားတွေပေါ်မှာကဲပါယူပါတဆဆအော်ဟစ်ပြီးပြေးလွှားနေကြတယ်လို့တချို့ကအရန်ကိုနာကျင်စွာအော်ဟစ်ငိုယုံနေကြတယ်။သူတို့ရဲ့အသွေးသားတွေကိုသူတို့လက်တွေနဲ့ကိုယ်တိုင်ပြန်ဖဲ့ပြီးကော့ယူစားတောင်းနေရတယ်။
နေရာတစ်ခုမှာတော့အင်မတန်မှကြီးမားတဲ့ခွင်းနဲ့ကြီးတည်းရဲ့ကာယူဆတာခြင်းကိုခံရရှာတဲ့လူတစ်စုကိုတွေ့ရပြန်တယ်။တောင်ညာတစ်ခုလုံးကြီးစွာသောဆင်းရဲဒုက္ခကိုခံစားနေရတဲ့လူတွေကအော်ဟေးငိုယုံနေတော့အချို့ကဒီနေရာလေးကနေထွက်ပြေးဖို့လုပ်ကြတယ်။ဒီထွက်ပြေးတဲ့လူတွေရဲ့နောက်ကနေအသွားထက်တဲ့ဓာတ်လိုလက်နက်ကြီးတွေကိုင်ဆောင်ထားတဲ့လူတွေကလိုက်ပြီးတော့ထိုးခုတ်တပ်ဖြတ်နေကြတယ်။ပြေးကြတဲ့လူတွေတရားဥပလွတ်သွားတာကိုမတွေ့ရဘူး။ဟဲ့ဒါဒါငါကြားဘူးလေငရဲဆိုတာများလား။ခုနကပျော်ရွှင်ပွဲစည်းစိမ်ကြီးတွေကိုခံစားနေရတဲ့လူတွေကလေအခုတော့ဘာကြောင့်ဒီလူတွေဖြစ်ကုန်တာလဲ။ဒီလူတွေခံစားနေရတဲ့ဆင်းရဲဒုက္ခကကြောက်မပွဲကောင်းတယ်လို့တနာစပွဲနဲ့အင်မတန်မှကောင်းတယ်။ရေးတယောက်တိတ်ဆိတ်ငင်တဲ့ရွာလေးကနေတယောက်တည်းပြန်လာခဲ့တယ်။တန်တခြားလုံးလေငါကဒီနေရာကိုဘလို့ရောက်လာတာပါလဲ။တယောက်တည်းလည်းတွေးတောင်းနေမိတယ်။ရွာလေးရဲ့အတွင်ကိုကဲကဲကြည့်တော့နေအလင်းရောင်အောက်မှာရှိတဲ့ရွာလေးမှတခြားတက်ရှိလူသားရဲ့လို့သူတယောက်တည်းသာရှိနေပြန်တယ်။လှပစမ်းကြတဲ့အိမ်လေးတွေကပန်းရှင်တွေကိုတိတ်ဆိတ်စွာနဲ့မြော်လင်းနေတယ်လို့ပန်းပေါင်းစုံနဲ့ပွင့်ဖူးလှပတဲ့ပန်းညံကြီးတွေကလည်းသူတို့ရဲ့သခင်လေးလာကိုတိတ်ဆိတ်စွာစောင့်မြော်နေကြတယ်။တနေ့ကောင်သူတယောက်တည်းရွာလေးမှာအဖော်ကင်းမဲစွာနဲ့အတီးကျန်နေရတာ။ဒုစနာကတနေ့တော့သူကစားလောက်မိုးတက်ခြင်းလုံးဝမရှိဘူး။စောင့်နေရတာကြာပြီလားမောင်ငယ်။သူနာထဲမှာနန်းရွှေစင်အတန်လေးကိုကြားလိုက်ရတာကြောင့်ဟောအမားတို့ပြန်လာကြပြီ။အခုတော့လေရွာလေးကပြန်လဲတက်ဝင်လောက်ချလာတယ်။အမကျွန်တော်သိပါပြီဗျာ။အမတို့ရွာကလူတွေကဘာတွေလဲဟင်အမ။ဩမောင်ငယ်ကမြင်ပြီးပြီကိုလူကလေးကအဘတို့ရွာလေးကိုအကြောင်းတိုက်ဆိုင်လို့ရောက်လာရတဲ့ပထမအဦးဆုံးတက်ရှိသူသားပဲ။အဖိုးကဝင်ပြောခြင်းဖြစ်တယ်။အမန်တော့လူလေးလူလေးနဲ့အဘတို့ရွာကလူတွေနဲ့ကဘဝကြီးမတူကြဘူးလေ။ယာဘလို့ပါ။သူ့ရဲ့ရုပ်တရက်အာတင်းတင်းပါးစပ်ကနေထွက်သွားတယ်။ဟုတ်ပါတယ်လူလေး။လူလေးမင်းညားကမြင်တဲ့အတိုင်းပဲလေ။ညာပဲဆိုရင်နတ်စည်းစိမ်လိုချမ်းသာတဲ့ဒုက္ခစည်းစိမ်တွေကိုအလိုရှိတိုင်းခံစားသုံးဆောင်ဝင်ရကြပြီ။နေ့ခါမှာတော့အာကုသဝိဇ္ဇူတွေကိုခန္ဓာနဲ့ရင်းမိပြန်ပြီးဆက်နေရတယ်။နေ့ခါညာဆန်အမှန်တော့လေအဘရရွာလေးကနေပဲဆိုရင်အာကုသဝိဇ္ဇူတွေကိုခံစားနေရတဲ့အတွက်အဘရူတွေအတွက်နေဆိုတာကပျောက်ကွယ်နေတော့နေပျောက်တဲ့ရွာလေးပဲအဘိုးရဲ့စကားဆုံးမှာရေးကဒါဆိုဖို့ဒီလိုဖြစ်ရတဲ့အကြောင်းရင်းကိုများသိခွင့်ရှိမလားအဖိုးကကောင်းတဆတ်ညှင်းနေသိခွင့်ရှိပါတယ်လူလေးအဘရူတွေကလိုးဘွားတုံးကနေအခါမှာသူများတက်ကိုတက်ဖြတ်ခြင်းသူတို့ဘာရဲ့စီးစိမ်ဥစ္စာတွေကိုခိုးယူခြင်းနဲ့မူသားစကားတွေပြောဆိုခြင်းစတဲ့မကောင်းမှုတွေကိုလုပ်ခဲ့ကြတယ်။ညခါမှာတော့တရားဘာဝနာအားထုတ်ပြီးသူ့အတတ်တက်ခြင်းစတဲ့မကောင်းမှုတွေကိုရှောင်ရှားခဲ့ကြတယ်။အဘတို့ပြုခဲ့ကြတဲ့စေတနာတိုင်းငရဲတဲ့ဘွယ်ဆင်းရဲနေရတဲ့နေခံညဆန်းနေပြောင်းနေကြတဲ့အတူတကယ်ပုံသားတွေပဲလုပ်လေ။အဖိုးရဲ့စကားဆုံးမှာတော့ဟုတ်ပါတယ်မောင်ငယ်မောင်ငယ်လေးကအမားတို့မြေဖို့နဲ့အရန်ကုန်နေဆက်နေတဲ့အတွက်အမားတို့ရှိရာဒီရင်လေးကိုရောက်လာတာဒါပေမဲ့မောင်ငယ်လေးရဲ့လူဘဝကတက်တက်မကုန်သေးတဲ့အတွက်အမားတို့စီကခိတခဏမြတာရောက်လာခဲ့တာဒီလိုနေရာမျိုးကိုမရောက်ချင်ပါနဲ့မောင်ငယ်လေးမောင်ငယ်လေးသာလူဘဝကိုပြန်ရောက်တဲ့ချိန်မှာနေ့အခါမှာအာကုတုံမှုတွေကိုဆက်ပြုနေမယ်ဆိုရင်တော့တိတ်မကြခင်ပါပဲဒီအိမ်လေးကိုရောက်လာလိမ့်မယ်ညအခါမှာတော့မောင်ငယ်လေးပြုတ်နေကြတိုင်းကုသိုလ်မှုတွေကိုဆက်လက်စူးစမ်းအားထုတ်ပါနေခါမှလည်းအာကုသိုလ်မှုတွေကိုတတိတရားနဲ့ရှောင်ကြဉ်ပါလားနန်းရွှေစင်ရဲ့စကားဆုံးမှာကမီလေးပြန်ဖို့အချိန်ကြပြီအဖိုးတို့ဖြစ်ကိုသိရပါမီလေးလူဘွားကိုရောက်တဲ့ခါမှာကုသိုလ်မှုတွေကိုမများပြုတ်ပါအဖိုးကြီးအဖိုးအမနန်းရွှေစင်အမရေနေပူလိုက်တာရေပေးပါရေလေးတစ်ခွက်လောက်ပေးပါตาลีตาลีตรียาล่ะเว้ยไห้ตาลีเยไม่เตยปุ๊ดอกอล้องเซ็งเปลี่ยนท่าได้เนี่ยนี้มา
တချုံချုံငုံနေတဲ့အမျိုးသမီးကြီးတူရဲ့ဝမ်းနဲ့ပန်းနဲ့ကိုဝမ်းပန်းတက်တာအော်တဲ့နဲ့တူတူတချို့တွေကတော့တရေ၆တွေထဲနဲ့ဝရုံ၃ကထပြီးတော့ပြေးကြတယ်။ရေအေးရဲ့နှုတ်ကနေလဲရေရေအမနန်းရှင်စင်ရောဟင်အမနဲ့ပို့ကောအာသူဝိုင်းတစ်ခုလုံးအန်အော်တကြီးနဲ့စုညံကုန်နေ။မောင်ရေကအမနဲ့ကမသိဘူးကွ။သူမသိဘဲနဲ့ညောသွားတာဖြစ်မယ်။သိရောပြန်လေးပါလား။ဒီဖြစ်ဖြစ်တွေဖြစ်ပေါ်ပြီးနောက်ပိုင်းမှာတောင်သာရွာလေးရဲ့အပြင်ဘက်တောအုပ်လေးမှာတော့ကျောင်းသင်္ကန်းလေးတစ်ခုပေါ်ပေါက်လာတယ်။အဲ့ဒီကျောင်းသင်္ကန်းလေးမှာသတိတန်ဝဲကတရားကြီးစွာနဲ့တရားအားထုတ်နေကြတဲ့ရတ္တယဟန်တစ်ပါးကပေါ်ပေါက်လာပါတယ်။သူကတော့ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလံပြီးဆုံးပါပြီ။နာသောတာဆင်းတို့ချစ်ပိတ်သက်ကြီးလေးစိတ်ချနာခြင်းကိုယ်ရဲ့ချမ်းမာခြင်းနဲ့ပြေဆုံးတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။